မင်္ဂလာပါပရိသတ်ကြီးတို့ရေဒီနေ့ဗီဒီယိုမှာတော့စာရေးစရာဒေါင်းလွေဆက်ချရှိသားထားတဲ့မဟုရညီအမဆိုတဲ့ဇလန်လေးရဲ့ကျန်ရှိနေတဲ့အပိုင်းကိုဆက်လက်လို့တင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။ကျွန်မကတော့အစီအစဉ်တင်ဆက်သူသီရိပါ။ဤသို့ဖြင့်အသေးစိတ်ညှိနှိုင်းချပြီးတဲ့နောက်ချက်သူနှစ်ဦးဟာအနမ်းမိုးရီရွာသွန်းဖြိုပြီးမခွဲခြင်းမခွာရှင်နဲ့ခွဲခွာခဲ့ကြလိမ့်တယ်။ညဟာမှောင်နေတယ်။မိုးညရဲ့ကောင်းကင်ယံဝဲတိမ်များဖုံးချုံနေတယ်။လမသာကြဲရောက်မလတ်ပိမ့်ပိတ်ပိတ်မှောင်နေတယ်။မိုးဟာနေကင်းကအာရအောင်ရွာပြီးသွားလို့ညဘက်မှာအနာရှူနေတယ်။မဟုရဆန်အင်ကြီးရဲ့မြောက်ဖက်ဆောင်အဖေါ်မှာအပြိုဆောင်များရှိတယ်။တင်းနေဤနေခဲ့ဖူးပြီ။အခုတင်းလက်နေတဲ့အိတ်ခန်းကြီးဟာခင်မီတောက်ပါတဲ့ပရိဘောဂတင်များနဲ့မုံမှန်တဲကင်းထတော်လေခြောက်ချားပွဲအခန်းတစ်ခန်းဖြစ်ခဲ့တယ်။တရေခြောက်တဲ့အခန်းဖြစ်ခဲ့တယ်။မကြခင်ကမှပျော်ကစရာကြီးကနိုင်နှင်းစွာချွတ်ခွာထုတ်ပယ်နိုင်ပြီဖြစ်၍အရင်ကလိုချိုးချိုးချွတ်ချွတ်ကျိုးကျိုးကျွတ်ကျွတ်အတန်ပလန်များအဲ့ဒီအခန်းကထွက်ပေါ်မလာတော့ပါစကားပြောတယ်လို့လို့ညီးတယ်လို့လို့တထိုးတန်တွေကလည်းထွက်ပေါ်မလာတော့ပါဒီလိုအတန်ပလန်တွေထွက်ပေါ်လာခြင်းရှိမရှိအိမ်သားတွေကတနေ့ကျွတ်လွတ်သွားပြီဆိုရက်ရှမ်းစီယာလာလုပ်ပေးတဲ့နေ့ရက်နောက်ပိုင်းနှစ်ရက်သုံးရက်လောက်သာစိတ်ဝင်တစားအကဲခတ်လေးလာကြတယ်ကြာတော့စိတ်ချသွားကြတယ်သူတို့စိတ်မချနိုင်သေး၍လားပို၍စိတ်ဝင်စား၍လားတူကတော့အနီးကအကဲခန့်နေစေဖြစ်တယ်ထိုသူကတော့အကျန်သမားဦးစိန်တို့သူဟာညနဲ့တကောင်တခြားအိမ်သားတွေအိမ်မောချနေခြင်းကိုစောင့်ပြီးကုတ်ချောင်းကုတ်ချောင်းနဲ့မြောက်ဘက်အပြိုဆောင်ကိုတတစိတ်ကူးခဲ့ဒီမှာအချိန်မောင်းမနေတော့တနေ့လက်အိတ်ခန့်အနီးကိုရှောက်တိုင်းခြေလန်းကိုနှီးပြစ်တယ်ဖွားနေပြီးအခဏကရှိမှအသာရက်တယ်အထဲကအတန်ကိုနားဆွနေတော်တော်ကြာကြာနားဆွနေဘာသမမကြားရဘူးဆိုတာသိကြတော့မှအသာကလေးလှည့်ပြန်ခဲ့တယ်ဒီနေ့ညမှာလေဥစိန်တို့ဟာတစ်တစိတ်နေပြီးတနေ့လက်အခန်းတကားရှိကိုရောက်လို့နေတယ်အချိန်ကညတစ်ချက်တည်းသူတကယ်ရွက်ကိုကပ်ပြီးတော့နားဆွလိုက်တယ်အထဲမှာဘာသာမှမကြရဒီနေ့ညဥစိန်တို့တယောက်အနှဲငယ်ပို၍အတင်ရှဲလာတယ်အခန်းတကားဟာတော်တော်လေးလုံအောင်လှုပ်ထားကြောင်းကိုဥစိန်တို့အသိဆုံးအပြင်ကကပ်ပြီးနားထောင်မဲဆိုတော်ယုံတန်ယုံအတန်ကိုမကြနိုင်တကားတော့ကိုအတာဖွင့်တကားကိုအတာကလေးဟာစပါးတထောက်လောက်ကလေးဖြစ်ဖြစ်ဟာဒီလိုဟပြီးနားထောင်ရင်တော့အတွင်းကအတန်ကိုပို့ပြီးတော့ကြာနိုင်မယ်ချောင်းကြည့်ရင်လဲတိတ်မမောင်ပါကအထဲကလှုပ်ရှားမှုဝိုးတဝါကိုမြင်အောင်မယ်မီးလုံးကလေးပါကလေးဖွင့်ထားရင်တော့ကောင်းကောင်းမြင်ရမယ်သို့တော့သူတကားအတာဟရာကိုအထဲကလည်းပြန်မြင်နိုင်မယ်မဖြစ်သေးပါဘူးဘာမှကြိုတင်ပြင်ဆင်မှုမရှိဘဲစိတ်အလိုလိုက်ပြီးတကားဖွင့်အကဲခတ်ပါကတင်းလက်ရိမ့်မိသွားရင်အဆင်ပြေခြင်းမှပြင်မယ်ပို့ပြီးတော့စီးယုံလိုက်အောင်မယ်အဲ့လိုတွေးတော့နေစဉ်တင်းလက်အခန်းလေးကတိုးတိတ်ညင်သာတဲ့အတန်လိုလိုဘာလိုလိုထွက်ပေါ်လာတယ်ဘာတန်လဲဥစိန်တို့တိကျင်နေအတော်ကိုတိကျင်လာတယ်ခြေတန်လိုလိုပဲဥစိန်တို့ထင်ချီပေးနေတယ်ခြေတန်ဟုတ်မယ်ထင်ပါရဲ့တင်လက်ဒီကောင်မလေးဒီချိန်ကြီးအောင်မအိပ်သေးပဲအခန်းထဲမှာလမ်းတလားနေတော့မေလား။ ఓ ဟိုကောင်မတင်နေဤတကယ်မှကျွရဲ့လား။ပြန်လာပြီးတော့ဒီအခန်းထဲမှာခောက်တုံခောက်ပြန်ရှောင်ရင်းနဲ့သူ့ညီမကိုစောင့်နေပြန်ပြီလား။မှန်စမ်းတေးချနားထောင်။ဟုတ်တယ်အထက်ကခြေတန်းပဲ။ရက်သွားပြီ။ဟောပြန်ပေါ်လာပြန်ပြီ။ခြေတန်းတယောက်တည်းရှောက်တဲ့ခြေသမားဟုတ်ရဲ့လား။နေနေများတယ်။နှစ်ယောက်ရှောက်တဲ့ခြေတန်းအေးတိတ်သွားပြန်ပြီ။ဥစိန်တို့အသေးချာနားဆွနေ၍တော်တော်ကိုကြာခဲ့တယ်။သူတကားကိုဖွင့်ကြည့်ချင်လာတယ်။ပတ်စိုးခါမှချိတ်လာတဲ့တော့တွေကိုဆွဲထုတ်လိုက်တယ်။တင်းလက်အခန်းတော့ကိုဆန်းနေ။လေးကျင်ထားသည်လား။ခဏချင်းပဲအဲ့ဒီအခန်းတော့ကိုလက်မနဲ့လက်ညှိုးကြားကင်မိပြီးတော့ပေါက်ကိုဆန်းနေ။တော့ကိုထိုးသွင်းမိအလို့သူတခုတွေးမိလိုက်တယ်။နေုံဟိုအငယ်မတင်းတင်းလေးကိုများခေါ်ပြီးတော့အဖော်လာအိတ်တလားမှမသိရအရှမ်းသွားဖွင့်ရင်နှစ်ယောက်နဲ့ပပင်းတို့မှဒုက္ခသူတော်ချောင်းလေးကိုခိုင်းပြီးစဉ်းစားနေတယ်ဟာအငယ်မအိတ်ပုတ်ကြီးတယ်ပြီးတော့အရင်ကလေးကလည်းသူ့အမရဲ့ခံကိုလာပြီးတော့အိတ်လေးမရှိဘူးဒါဆိုဘာတူလဲဖွင့်ကြည့်ကောင်းမယ်ထင်တယ်ဥစိန်တို့တော့ကိုတော့ပေါက်တဲ့အသာထူထဲတယ်ထို့စဉ်
သူ့ကောင်းတဲ့အတွေးတစ်ခုဝင်လာပြန်တယ်။ဟာတကောက်အဟာအထက်ရတင်းနေမျက်နာကြီးနဲ့ဘွားကနေတူမှဖြစ်အမလီပါဇက်ထက်ရသွေးတွေပွက်ပြီးလူလာစင်မှဖြစ်ပုတ်တော်ဒီတစ်ခါလူလာပြီးတော့သွေးတွေပိနေရဲ့သွားကြီးဖြဲ့ပြီးကိုပိုးလာကြိုက်မှဖြစ်ဒုက္ခပဲဦးစိန်တို့တွေးကတွန့်သွားတယ်။ခြောက်ချားသွားတယ်။ကြောက်သွားတယ်။တော့ကလေးအသာပြန်နှုတ်တယ်။နင်းနေရဲစီအဖြစ်ဝီစကီနှစ်ပတ်သုံးပတ်မော့ပြီးတော့မှနောက်တစ်ခါပြန်လာခင်မယ်။ကြောက်ကြောက်နဲ့စင်ချေပေးပြီးခတ်တက်တော့ကလေးတုတ်ချေတင်ထွက်ပြေးသွားလေ။ဟွန်းအပြင်အခြေတန်ကြားလိုက်သလိုပဲနော်ကိုစော။တင်းနေလက်ကသူ့ကိုပွေးဖက်ထားတဲ့တင်းနေစော်ကိုတူတူကလေးပြောတယ်။ဟုတ်လား။ဒီချိန်ကြီးဒီလိုပဲအခန်းပြင်မှာလူသွားလူလာရှိတတ်လား။တမန်အဖြစ်တော့မရှိပါဘူး။ဒါဆိုထူးကြတာပေါ့။ဟုတ်မယ်ထင်နေ။ဟိုလူများလာချောင်းနေရလားမသိဘူး။ရှူရှူ။တင်းနေလက်ကသူ့လက်ညှိုးကိုရှေ့ထောင်ပြီးလေးမုတ်ပြောတယ်။တိတ်တိတ်နေ။နှစ်ယောက်သာတင်းနေဖက်၍ညင်နေကြတယ်။တင်းနေလက်ရဲ့ကရင်ရှိမှရက်လျက်သာဖက်ပြီးမလုပ်ရဲကြ။တယောက်ရဲ့အသက်ရှူတန်းကိုပင်တယောက်ကကြားယုံမကလေးပူနွိနွိလေးတွေကတင်းနေလက်ကုန်းနဲ့နားနောက်ကိုကပ်၍တွန်းနေသလိုတင်မောင်စော်ရင်ဘက်ကျဲတီးချကနေရင်ညုံစီကိုနွေးကနွေးကတူဝင်နေတယ်။ရင်ဘက်ကျင်ဖိကက်ထား၍ထင်ရှင်ခုံတန်နီဟာဒုံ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 နဲ့ကြားသိနေရတယ်။ကြားသည်လား။တင်မောင်စော်ကငုံပြီးလေတန်းနဲ့မေးတယ်။မကြားတော့ဘူး။တင်းနေလက်ကခေါင်းကလေးမော့၍ဖြီးတယ်။အငုံနဲ့အမောဆိုတော့နှကန်းချင်းကထိတ်လို့နီးပါးကတ်သွားတယ်။တင်မောင်စော်ကအနေငယ်ပူအငုံတင်းနေလက်ကနည်းနည်းလေးပူမော့ယုံနှကန်းချင်းထိကပ်ပြီးငိန်သက်ငုံခဲထားကြတယ်။တိတ်လို့စိတ်လို့ဘာတန်းဆိုဘာတန်းမှထွက်မလာတော့ဘူး။တိတ်စိတ်ချင်းဟာမကောင်းမှုကိုအားပေးတတ်တယ်။စိတ်ခွေရသည်မဟုတ်တာကိုလှုပ်ချင်အောင်လို့တိုက်တွန်းတတ်တယ်။အမောင်ဟာလူခွေရမှလှုပ်တတ်တယ်မဟုတ်မဟုတ်ကိစ္စကိုတုံ့ပို့တတ်တယ်။ချစ်သူနှစ်ယောက်တိတ်စိတ်ငိန်သက်တဲ့စိတ်ခွေရအမောင်တို့မှချင်းတွေးကြတော့နီးကပ်မှုနဲ့အတွေ့အထိရဲ့အာယုံကိုကာမကုံဘက်စီတို့ငွေ့လျော်နိုင်တတ်တယ်။အခုတင်မောင်စော်နဲ့တင်းနယ်လက်တို့ဟာအဲ့ဒီစိတ်အာယုံမှာခဏမျောပါသွားကြတယ်။သူတို့ဘယ်အထိမျောပါသွားကြမလဲ။မြမရှူရရင်ချင်းမှုဒလေထုံတန်းအောက်မှာကြီးပြင်းလာ၍လူမှုစရိုက်ကောင်းနဲ့လူစည်းကံနားလေသူများစုပါကချစ်သူရီစားပွားတွင်လုံလုံကျူးကျူးဖြစ်အောင်ကာမကုံအာယုံနောက်ကိုကောက်ကောက်ပါအောင်လိုက်ခြင်းဟာစိတ်တက်ကြံ့ခိုင်သူမဟုတ်။လူကောင်းသူကောင်းမဟုတ်ပျော့ညံ့သူသာဖြစ်တယ်။ငယ်ရွယ်စဉ်ကပင်လူပြော့လူညံ့ဖြစ်ပါကအဲ့လူမျိုးဟာပဝန်းကျင်ကိုရှုပ်ထွေးစေတယ်။လူမှုရေးအတိုင်းဝိုင်းကိုထိခိုက်စေတယ်။အေးချမ်းတရားကြီးကိုကောင်းကျိုးပေးသူများဖြစ်မလာနိုင်။တင်မောင်စော်လူမျိုးမိဘအုပ်ထိန်သူတွေရဲ့ဇယိုက်ကောင်းတဲ့မျိုးယုံအနာဂတ်တိုင်းပြည်အတွက်ကောင်းကျိုးပြုနိုင်မဲ့ဗီဇရှိသူဟာအမှားအမှန်ကိုဝေဖန်ပိုင်းခြားတတ်သူ။မိမိတို့ရဲ့စိတ်မထိန်နိုင်မှုတွေကြောင့်မိဘတွေမျက်နာပြက်မျက်နာငယ်အောင်လုံးမဲ့သူမဟုတ်တဲ့အတွက်သူမိသားစုပြဿနာပေါ်မဲ့ကိစ္စကိုရှောင်ကျဉ်နိုင်စွမ်းရှိတယ်။တင်မောင်စော်ဟာတင်းနယ်လက်ကိုအသာကလေးခွာလိုက်တယ်။လက်ကိုကိုသိချစ်တယ်။လက်ကလည်းသိချစ်ပါတယ်ကိုစော်ရဲ့။တင်းနယ်လက်ကပြန်ဖက်လိုက်တယ်။ကိုတို့အချစ်ဟာတန်မိုးကြီးရဲ့အချစ်ဆိုတာလက်ရှုံပါရဲ့နော်။တင်မောင်စော်ကတင်းနယ်လက်ဘားကလေးကိုပုတ်ပြီးပြောပြီးတော့တင်းနယ်လက်လက်ထဲကရှော့ထွက်ပြီးနောက်ကိုတလှမ်းဆုပ်လိုက်တယ်။အခုကိုစော်ရဲ့ရဟားစင်အောင်မြင်ပါပြီ။ကိုယ်စောအခုလိုမျိုးလက်ရဲ့အိတ်ခမ်းနဲ့ရအောင်လာပြီးတော့လက်ကြုံတွေးရမယ့်အနေရကိုကာကွယ်နိုင်ပြီဟုတ်တယ်ကိုစောကတကယ်ကိုအစွမ်းထက်တာပဲအခုလိုတည်ပြီးတော့ချီကျူးတာကိုကျေနပ်လာပြီခိုင်ကိုစောသွားတော့မင်းတို့အချက်တင်မောင်စောကတနင်္လာကိုတစ်ချက်သာနှုတ်ဆက်အနံကလေးပေးပြီးပရင်းစီကိုခြေဖွားပြီးသွားလေတယ်တနင်္လာတရားငူငူကလေးရှက်၍ချမ်းခဲ့စဉ်တင်မောင်စောပရင်းပေါက်ကိုတက်ပြီးတွဲလောင်းချနေတဲ့အုံးဆန်ကျိုးတုတ်တုတ်ကိုတွဲလောင်းခုကမြောက်တကောင်လိုတက်သွားတယ်ခဏကြာတော့တွဲလောင်ကျိုးဟာအပေါ်ကိုတက်သွားပြီးပျောက်ကွယ်သွားလေတယ်။ခေါမိုးထက်ကိုနားဆွနေတဲ့တင်းနယ်လက်ခြေတံကောင်းကောင်းမကြရ။အင်းဤဖြစ်သူ့ချစ်သူကိုစောပျောက်ကွယ်သွားလေတယ်။နောက်တနေ့မနက်မနက်စာစားစဉ်ဦးစိန်တို့ကပဲပြုတ်ပကံလာချပီးတဲ့တင်းနယ်လက်ကိုမတိမတာအကဲခတ်တယ်။မျက်နှာလေးကကြည်လို့ဆင်လို့ဝင်းလို့ပါလို့အရင်ကတနေ့ဝင်ပူးစင်ကဆိုသူ့မျက်နှာဟာမာကြောကြောမျက်နှာသေးကြီးနဲ့ဦးစိန်တို့အသာခိုးကြည့်သည်ကိုပင်မျက်ထောင်နေကြီးနဲ့မုံတိတဲ့အရင်ငွေတွေပါတော့အကြီးနဲ့ပြန်ကြည့်တတ်တယ်။ဤမျက်နှာတည်ကြီးကိုဦးစိန်တို့ကောင်းကောင်းတွေးခဲ့ပူပြီ။အခုကတော့အဲ့လိုမဟုတ်တော့။ဒါဆိုမင်းညကတင်လက်အခန်းကခြေတန်လို့လို့ဘာလို့လို့ဟာ။တရေတစီတော့မဖြစ်တာသိကြပြီ။ခိုးအငယ်မတင်နေလေးကိုအကဲခက်ပြန်တော့ဘာမှမထူးကြ။
不能面家里面高压过不买单他来求。今天我的应该骂你看过先给看一下。那请别不要离了一下。帮你记一下。杀的片无声度的要这件你要的。无声度的真的那个不愿离别的杀三本给三本。都没有那么先将将你本名古中不可以真的的要的你的。大家将古小的对方说过今天还不能够表表的背来的。对方说过来有几个必要安数配电猫呢都够送到牙齿对方生物的背来的。大叔的路路家属送到牙齿有点猫生啊都要将古投标的。第六季的路灯不够来牙奶奶看的。家奶奶。第六牙来的你偏比西门够给本专业的保险。大家都够都得被人的三遍偏比阿先生在天空门里那样露牙门。第六牙这道理了面呢真的那个都来无目修比阿帮你见到马匹真的我们欧美跟八多奶奶。大叔不露露马来过。我女儿来这道谁不你马呗古肉个来无目有家属。库提都来无目有垃圾看你要让后得有。真的如果阿怪神比来无目有家属。都有阿秋天阿先攀天那样阿先露牙门阿宝都家了。最高年前面不如龙马来西亚送到去呀有几个就有别没的查罗提路吧也送到亚西乌德芒生啊都龙马西生的故阿龙的宝宝昂先飘来给阿送到德芒索个没的他说的那辣宝阿妈子母的亚宝故以后大宝都算上一高音高子老明明骗来的那好嘞奶奶想要让我们后普路见到天马的骗马吧的给啥一宝高切度将高地上目标，配电猫阿麦切比喻，都将是水女背后阿送得来家的。托鸟人撇的，伢的讲叫吗？等来看这个事嘛，路也得苦干来。多包铁骨多铁皮，阿打来盘呢。第三尼阿讲我多来盘的铁骨，阿麦表的等来只要加来米的。这等阿有句龙三年嘛啦，等来两多来，地面老面来没路么听。门尼亚个拉枪呢？你们那个给开的？还没听到，地面马被回来的。等你来哟，都切都等忙收入吧。地面老面来没路了，没听有吗？好，这个好大破米。这个米在多多格里哈，等你来看这个个破背带米那家，多年的蛋格里撇的，家里家吧。也就那看楼上不断，过收入就等现在马家他的一切对过大，阿哥下辈要没路。真的来生杀比阿点来的。本来艾利亚带马路斜背当当格里被艾尼亚的。喇叭比就年比喇叭比。杀你家江巴嘎。杀你家江巴基路阿瓜地刷谁古都与都与喇叭比。被钱囊古来月的马比。格里比妈妈斜巴比。也说嘎嘞好恩的拖来。阿带书单机嘎嘞开路便宜的。突然，雷天马这边跑了几年，刚变几股，五星都来下班嘛，变乱了嘞。五星都来下班，空一股干了嘞。那边一挂一年的真的来，刚些嘛设备表贵多嘞。来源江北几年米的五星都哈，看忙忙的嘛，手底也干了嘞。这边跑了几年，没嘛五钢几张烂多，偏数表多一，到底一路对谁嘛？三三个里，本来一年的真的那个，我可能他谈呢。切身谈的，原来对今年无声度过塞进来的。嘿，真嘞，把骗你阿来过，无声度个也送你的那米的。真嘞，本山个本蛮好吧？无声度的要，真嘞来也我们买那本山将暗暗点出来。他把骗他嘞，真嘞伊么好吧？伊也就多阿比呗。真的那个谁来变呢？好的哩，哎，刚毛我毛偷来的哩，慢慢没有了。阿蛋叔叔爷爷呢？没嘛钱的物业，张妈陪阿蛋哈，真的那他妈抓不来。五星都也空上多嘞，没多比啦，哈哈哈哈。我没哪里哩，没哪里好啦。哎哩，是要应的个口才，没哪里哩。五星都烂比，闹得人受多嘞！哈哈哈！我各位嘛，去杀松好不？八万里路嘞！
ဦးစိန်တို့မှုံ၍ကြည်နေတယ်။ရေတဲ့ဒီဟာမကြီးကဝင်ရှုပ်လိုက်သည်လို့တွေးနေမိတယ်။ဘာလဲ။ငါကဂုတ်သွေးစုပ်တဲ့ဖောက်ဖြစ်နေပြီ။ယောက်ျားသားရဲ့သွေးမှစုပ်ချင်တာ။ဦးစိန်တို့ရဲစီတင်လိုက်တယ်။တော်စန်းကွန်ဝင်မှထွက်သွားစမ်း။ဒါငါအိမ်။မကျူးကျော်နဲ့အိမ်တွင်းနဲ့ရှိတယ်။တင်နလက်တောင့်တောင့်ကြီးညှိနှိမ်သွားတယ်။မျက်လုံးပုတ်ခတ်ပုတ်ခတ်ဖြစ်သွားတယ်။ခဏညှိနှိမ်သွားခိုက်ဦးစိန်တို့စဉ်းစားမိတယ်ဒီကဝေမစဉ်းစားရခက်နေပြီဖိပြောမှဆိုပြီးဟုတ်တယ်အိမ်တွင်းမင်းမဟာဂီရီကိုနင်လုံးဆန်နိုင်မယ်မှတ်သလားဟမ်တင်းနေလက်တွန့်သွားတယ်ဒါမဲ့ချက်ချင်းရဲစီးတင်လိုက်တယ်ဟဲ့အတန်ကျဲကြီးနဲ့អော်ပြတယ်ဦးစိန်တို့တကယ်လန့်သွားတယ်အတန်နဲ့ကြီးနဲ့စူးစူးဝါဝါမို့အခန်းပြင်ကလူတွေကြားကုန်နိုင်တယ်ဒဲငါ့ကိုရှမ်းစီရဒီမှာနေဖို့အပ်သွားတယ်လေဘသူတားရဲ့လို့လဲလက်ညှိုးငေါငေါထိုး၍တင်းနေလက်မဲអော်လေဦးစိန်တို့တော်တော်လေးကြောက်သွားတယ်အလုံးလဲစိတ်ညစ်သွားတယ်ခုလိုတန်ကုန်ဟိနေမှာတော့အခန်းဘလောက်လုံးလုံးတင်းနေလေးအခန်းမှာကြားတော်မင်းဒေါ်တိန်မေကြီးအခန်းမှာပင်ကြားလောက်ပြီးလစ်မှာဦးစိန်တို့တကားဖွင့်ရထွက်ပြေးလီတော့တယ်တည်ရဲ့ဦးစိန်တို့တည်ရဲ့ဒေါ်တိန်မေကြီးကိုပြေးလာကြတော်မင်းဒါကြောင့်သူဟာဒေါ်တင်မေကြီးတို့လာမယ့်ဘက်နဲ့ဆန့်ကျင်ဘက်ကိုပြေးလေတယ်။ဘေးလေကားတကားကိုဖွင့်ပြီးအောက်ထပ်တိုက်အင်ကြီးအပြင်ကိုဆင်းပြေးလေတယ်။တင်းနေလက်တယောက်ဟူကနေတပြင်းရှည်ကြီးကိုမှုတ်ထုတ်လိုက်တယ်။သူခမဇောချွေးများထွက်ပြီးချွေးသီးချွေးပေါက်များတမျက်နာလုံးပြေးနေတယ်။တင်းနေလက်တော်တော်ကိုကြိုးစားလိုက်ရတယ်။ကြောက်ကြောက်နဲ့ဆုတ်လို့တော့အတန်ရောဟန်ရောရုတ်တရက်တော်တော်ရှိသွားပုံရှားတယ်။ဟိုလူကြီးကနဲတဲ့တတိမဟုတ်ဆင်ကြီးကလည်းပေးတက်လိုက်တာများ။တော်သေးရပါ့။လူတွေကြားကုန်မှာဆိုပြီးတော့လစ်ပြေးရှာပုံပေါ်တယ်။ထို့စဉ်ဒေါ်တင်မေကြီးနဲ့တင်းနေလေးတို့တကားခေါက်တကားဖွင့်ပြီးပြေးဝင်လာကြတယ်။တမီးတမီးလက်ရှင်ရှင်တမီးလက်ဘာဖြစ်သွားလဲ။ဟောမမလည်းဘာဖြစ်တာလဲ။ဘာမှမဖြစ်ပါဘူး။ထားနေမမလည်းရဲ့စူးစူးဝါးဝါးအော်ရဲတန်ကြားတယ်။ဟုတ်တယ်မလား။ဟုတ်မယ်ထင်တယ်ညီမလေး။ဘာလဲဟိုတနာယူလာပြန်ပြီလား။မဟုတ်ဘူးထင်တယ်။ဘာရဲ့အန်တီဒီလိုပါမိမိရဲ့တမီးလေတမီးဟိုအိမ်မဆိုးကြီးမတ်တယ်အိမ်မဟုတ်လားဟုတ်ကဲ့မိမိအိမ်မထဲမှာလေဘာလဲတမီးကြီးလာပြန်ပြီလားမဟုတ်ပါဘူးဟိုကဝေမကြီးလာတာပါဘယ်ကဝေမကြီးလဲမမလက်ဟိုလေဟိုရှမ်းစီကအိနကပင်လိုက်တဲ့ကဝေမကြီးပေါ့မှတ်မိလားညီမလေးဩဘာလဲဟိုကဝေမကြီးမဲထူခါဒေါ်တင်မေကြီးကဝင်ပြောတယ်။ကဝေမမင်းနဲ့တီးတာ။သမီးကိုဝင်ပူးတဲ့မင်းနဲ့တီးတာ။ဟုတ်တယ်ဟုတ်တယ်။သူလာရဲ့လို့အိမ်မက်မက်လို့ပါမေရဲ့။ဟွန်း။ဒါဆိုအိမ်မက်မဟုတ်ရဲ့လားမဖြစ်နိုင်ဘူး။အိမ်မက်မဟုတ်ဘူး။ကဝေမကိုသမီးမအစီဖို့ဆရာကိုယ်တိုင်ဝင်ပူးခိုင်းခဲ့တာဆိုတော့ကြုံရင်ရှုံးသလိုဝင်နိုင်နေတယ်ထင်တယ်။ဒုက္ခပါပဲငါသမီးရဲ့။အဲ့ဒါမှဒုက္ခပဲမိမိ။မမကိုကူပေးလိုက်ပါအောင်။သမီးငယ်တင်းတင်းလေးကပါစိတ်ပူသွားပုံရှာတယ်။အော်အဲ့ဒါဘာဖြစ်လဲမမေနဲ့ညီမလေးရလဲကောင်းတာပေါ့ဩဘာလို့ကောင်းရမှာလဲဟွန်းဒီကဝေမကြီးကတမီးနဲ့တူရှိနေတော့ဟိုနာပူကြီးကက်ချင်နိုင်ကက်လို့မရတော့ပေါ့ဘာလဲဟိုကောင်းအခုထိတမီးလက်ကိုကြံမှုစူးစမ်းတော့မေးလားမမေကလေအခုတော့ကြောက်ပြီးတော့နောင်ကျင်သွားပုံပါပဲဒါမဲ့နောက်ခါကျရင်မပြောနိုင်ဘူးလေဟဲ့ဒီကောင်စိန်တို့ခုတလောအပြင်မှာတော်တော်အလုံများနေပုံပဲဘာရီတလောက်ရှုပ်နေလဲတော့မသိဘူးအိမ်မသိမ့်မကန်နိုင်ဘူးအေးလေသူလောက်ပါလာရင်ငါသမီးဘက်ခြေဦးမလှည့်ဘူးလို့မပြောနိုင်အောင်တခုခုတော့လှုပ်ထားမှာဒီမဲမေမေရဲ့ဘာမှလုပ်မနေနဲ့ကြည့်မမလက်ကိုသမီးလိုမျိုးဟောရီဓာမျိုးစောင့်ထားခိုင်းနေအကိုဖေတမောလေသမီးကိုတင်တယ်လို့ဓာပေါက်နီဓာထိုးနီတင်ပေးနေရမဟုတ်ဘူးလားမမလက်မမျိုးပြောပြလိုက်လေဟုတ်တယ်မေမေရဲ့ဟောရီမှာကြည့်ခေါင်းအောက်မှာဓာအေးဟေးကောင်းနေဟိဒီတခါလေဒင်းလာစော်ကားလူကတော့သမီးတို့ဓာနဲ့တာအသေးတာထိုးတက်ကြတော့ဟဲ့ဒေါ်တင်မေကြီးဒေါသထွက်ထွက်နဲ့ပြောလိုက်တယ်။ gain အေးပြက်လိုက်တာသွားမယ်သွားမယ်။တင်းနေလက်အခန်းမှာထွက်သွားကြလေ။မိမိခေါရီမှာတော့မိချန်ခဲ့တယ်။ပေးပေးတင်းနေလက်လှမ်းပေးတဲ့တော့ကိုယူပြီးဒေါ်တင်မေကြီးရှေ့ကထွက်သွားရာကိုတင်းနေလေးတယောက်နောက်ကလိုက်သွားလေ။အပေါက်မှအထွက်တစ်ချက်အားရပါရတန်းဝင်သွားလိုက်သေးတယ်။哇
ဦးစိန်တို့လှုပ်စပွဲမှာထိုင်နေရမှာကလထိုင်နောက်မီပေါ်သို့အယုတ်ချိုးပြတ်မိချလိုက်ရင်အာရပါရတန်းဝေလိုက်တယ်။သူမင်းညာတို့ကကောင်းကောင်းမအိတ်ခဲ့ရ။ညဦးပိုင်းမှာတင်းလက်အခန်းကိုကူဖို့စိတ်စောစွာရှင်းခုံစွာစောင့်ခဲ့ရတယ်။အလုံးအိတ်လောက်ပြီဆိုမှဝီစကီ၃ပတ်လောက်မော့ပြီးရဲစီးတင်ပြီးတင်းလက်အခန်းကိုရှင်းတလက်လက်နဲ့ဝင်ခဲ့တယ်။အခန်းထဲရောက်တော့ဦးစိန်တို့ဟာသူထင်တယ်လို့မဟုတ်။တင်းလက်ကိုကဝေးမမင်းနဲ့တီးစီပြီးသူ့ကို၆လားလက်လာလှုပ်ခဲ့တယ်။အော်ကြီးဟဲ့ကြီးလှုပ်ခဲ့တယ်။အရေးကောင်းဒိန်းတောင်ဖျက်ဆိုသလိုဘဲကလာမမသိရဲ့ကဝေမကဘာကြောင့်ဦးစိန်တို့ကိုနှောက်ရှက်ရတာလဲ။ဦးစိန်တို့ကတိတ်တော့ကြောက်လာရဲမဟုတ်။တစေတရေကိုသူအချိန်များများရင်ဆိုင်ခဲ့ဘူးလို့အတော်လေးဒူသားပေသားကြနေပြီ။ခတ်တာကအော်ကြီးဟဲ့ကြီးစူညံပူညံလှုပ်ချင်မယ်။ဦးစိန်တို့အမှန်ကိုဝန်ခံရရင်အနှိမ့်ငယ်လောက်တော့လန့်ခဲ့ပါရဲ့။သို့တော့စိတ်ဖြက်ဖြက်နဲ့ထွက်ပြေးခဲ့ရတာကြောင့်သူအကြံမအောင်ခဲ့တာကိုမကြည်နဲ့ချင်း။သူအိယာပြန်ရောက်အသာကလေးအိတ်ချင်အောင်ဆောင်ငငိမ့်ကလေးလဲလောင်းနေရတော့လေသူ့စိတ်ကလှုပ်ရှားနေခဲ့တယ်။အိမ်မရခင်သူဟာအိမ်မပြောလေရိုင်းသူ့လက်တလုံးကြုံတွေ့ခဲ့ရတဲ့အဖြစ်အပျက်ကိုပြန်လဲတွေးတော်နေမိတယ်။နေပေါင်းဒီကဝေကိုတင်းလက်စီဝင်ပူးခိုင်းတော့ကကြာကြာမှမနေနိုင်တာပဲ။တင်းနေဤပဲပြန်ဝင်ပူးခဲ့တာပဲ။တင်းနေဤပဲသူပြောချင်တာတွေပြောတော့ခဲ့တာပဲ။တနေ့ထွက်သွားတော့ဆရာကကြွအောင်အမြဝေခဲ့ပြီပဲ။ဟိုကဝေမပြန်မပူးခဲ့လို့တင်းလက်တယောက်လူကောင်းသူကောင်းဖြစ်ခဲ့တာပေါ့။ဦးစိန်တို့တယောက်တေးသေးချာချာပြန်စင်းစားလို့နေရဲ့။တင်းလက်ကိုဟိုကဝေမရုတ်တရက်ဝင်ပူးတာကဘာသဘောလဲ။ဒီကဝေမဆိုတာဝင်လာရင်အမှုရာကူကကိုယ့်ရုပ်ကာယမခန့်လေစားပုံမျိုး။တင်းလက်ကိုကြည့်ရတာဒါလောက်လည်းမကြမ်းမရှမ်းဘူး။ပြီးတော့မျက်လုံးကလည်းစူးစူးရဲရဲမဟုတ်ဘူး။ကျောက်တလူလူလန့်တလူလူပေါ့ငါအိမ်တွင်းနဲ့ကင်ပေါက်လိုက်တော့သူ့မျက်လုံးလေးကြည့်ရတာကြင်ရမရဖြစ်သွားတလူပဲဟုတ်ပြီအတန်အဲ့ဒီအတန်ကလည်းတေးပြီးတော့ဆုဆုအပ်ရင်ဟိုကဝေမဝင်ပူတော့ကအတန်ကအဲ့လိုမကြံမကြည့်ဘူးတေးကြတယ်တင်းနေလက်တမင်ငါ့ကိုလှည့်စားတာဖြစ်မယ်ဟိုကဝေမဝင်ပူးကြင်အောင်စောင်းတာဖြစ်မယ်နေုံဒါဆိုဟိုကဝေမရဲ့ကောင်းပြတ်ကြီးကရွှေကနေဝင်လာတာကရော။ငါကစိတ်တွေကြောက်ခရက်ဖြစ်ပြီးမြင်မိမိညာကိုမြင်မိလား။မဟုတ်သေးပါဘူးမဟုတ်သေးဘူး။ငါမျက်စိနဲ့တိတိချာချာမြင်ခဲ့တာ။မနေ့ညတညလုံးဦးစိန်တို့တယောက်အုံနောက်ချာချာလေအောင်တွေးတော့ပြီးအိမ်မရခဲ့။ဒေါခင်မေကြီးပြန်လာတာကိုအသာအိတ်ချင်အောင်ဆောင်ပြီးပိတ်အိတ်နေရတယ်။သူတို့ကအခန်းကြီးမှာဟိုဘက်ဒီဘက်ခက်ခွာခွာနေပြီးဂရင်တိချစီနဲ့အိတ်ကြတော့လေ။အမဝတော်ဝမှာလှမ်းကြည့်မယ်ဆိုရင်မြင်နေရတယ်။ဦးစိန်တို့မလှုပ်ရဲ့။ဒေါတင်မေကြီးထသွားစဉ်ကသူ့ကိုကြည့်သွားမသွားမသိတော့လေ။ပြန်လာတော့သူ့ကရင်ဘေးမှာရှက်ပြီးအတန်ကြာအကဲခတ်သွားကြောင်သိရဲ့။သူမလှုပ်ရဲ့။အချာကြီးပေးအိတ်နေရသည်မှာကြောပူလာသည်။ကြောပူရင်တော်တော်နဲ့အိမ်မရ။မနေ့9နိုင်ကျော်မှဦးစိန်တို့အိတ်ပြောသွားတယ်။9နိုင်မှနိုးတယ်။အေးပြက်၍မထချင်ဖြစ်တော့လေ။ဟမ်မပြက်အတင်းထခဲ့ရတယ်။မျက်လုံးကြီးဖန်ပြီးဆက်နေရမှုမျက်နာတက်စင်ရေအေးအေးနဲ့အကြာကြီးပုတ်ပြီးမှတတားခဲ့တယ်အခုတော့အလုံးစပွဲမှာထိုင်ပြီးအိမ်ငိုင်နေတယ်အိတ်ချင်တော့လေမင်းညကအဖြစ်ပြက်ကိုပြန်တွေးမိတော့အိတ်ချင်ပြေးသွားတယ်ဒီမဲနန်ဒီဆိုတဲ့ကဝေမကြီးကတင်လက်စီကိုလာပူးတဲ့ပုံစံကတနေ့ပူးပုံနဲ့မတူဟိုအစိမ့်တရက်ကခေါင်းပြက်ကြီးလို့ရွှေကနေဝှေကနေပြေးလာပြီးပူးတာမှမဟုတ်တာကြည့်ရင်ကြည့်ရင်နှစ်ကိုတကိုဖြစ်သွားတာတော့တင်လက်အစ်စ်ကနေပြီးတော့ကြည်ရင်ကြည်ရင်တနေ့အိပ်ပုံပြောင်းသွားတာလို့မြင်ဘူးပါတယ်အခုဟာကရွှေကနေပြေးလာပြီဝင်ပူးတော့လေတင်လက်မျက်နှာပုံမပြောင်းဟိုတခါဆရာဝင်ပူးခိုင်းလို့ဝင်စည်းတော့ကလို့ကဝေမရဲ့အယုတ်ဆိုးဆိုးပုံစံကြီးမှပြောင်းမလာတာဟုတ်ပါပြီသိကြပြီဦးစိန်တို့လက်ဖြောက်တီးလိုက်တယ်ဟုတ်ပြီအဲ့ဒါပွိုင်မယ်ဘယ်ရောက်မလဲမှန်စမ်းအခုဘယ်ချိန်ပါလဲနေကင်းစနေနိုင်ဒါဆိုတင်းနယ်လက်တို့ចောင်းမစင်းသေးဘူးငါအမြန်သွားကြည့်ရမယ်ဦးစိန်တို့သူ့အလုပ်ခန်းမှာပြေးထွက်ခဲ့တယ်စိတ်ရည်ကိုအေးတကြီးသွားစရာရှိလို့ဆိုမှာခဲ့ပြီးအိမ်ကိုတုတ်ချေတင်ပြေးခဲ့တယ်ကံကောင်းချင်တော့ဒေါ်တင်မေကြီးနေကင်းတရေအိတ်ချင်နဲ့တိုက်ဆိုင်နေတယ်ရမနီးညာကအေးပြက်ထားတဲ့ဒေါ်တင်မေကြီးအခုအိမ်မောကြနေတယ်ဦးစိန်တို့အကဲခတ်ပြီးတော့တင်းနယ်လက်အခန်းစီပြေးခဲ့တယ်တော့ဖွင့်ကဝင်လိုက်တယ်လူမရှိတိတ်ဆိတ်ပကတိဘဲကြီးညာကြီးဘဲပြန်ကြီးဘာစုဘာမှမရှိဦးစိန်တို့ရှေ့တူးသွားတယ်တင်းနယ်လက်ကရင်နာကတ်သွားတယ်
အိယာကိုတင်ထားလို့ပြန်ပြူးတက်ရနေတယ်။အိယာလေးကငွေတီတီတင်းနယ်လေးရဲ့ကိုသိန်းနံကလေးများလား။ဦးစိန်တို့ခဏမငြိမ်ဖြစ်သွားတယ်။သူ့စိတ်ကိုထိန်လိုက်တယ်။အာယုံစုစီပြီးဟိုဒီလေးလာလိုက်တယ်။ဟောဒါပါလေ။တင်းနယ်လက်ခေါင်းရဲချင်အောင်တိုင်မှာကျိုးမဲမဲကလေးသုံးချောင်းတန်နေတယ်။ခိုးပတ်နေရင်စီကိုမြင့်တက်သွားတဲ့ကျိုးတန်း။လိုက်ကြည့်ရ။နယံမှာရှိဓာတ်ပုံမှန်ပေါင်းမှာကြက်ပြားတစ်ခုကပ်နေရာကိုမြင်နေ။ဦးစိန်တို့ကခေသူမဟုတ်ကြက်ပြားကိုအကဲခတ်ပြီးဂရင်ဘက်ပြန်လာတယ်။တင်းနယ်လက်ဂရင်ကောင်းရှင်းတိုင်ကိုကပ်ပြီးကျိုးစားနှစ်စတွဲလုံးချနေရာကိုမြင်နေ။တစားကိုဆွဲကြည့်ရတင်းနေတယ်။ကြံတစားကိုဆွဲကြည့်လိုက်ရမှာတော့အမြင်ပိုင်းကနေပြီးအတန်းနဲ့ရှော့ဆင်လာတဲ့ကပ်ပြား။ရုပ်ပုံကြီးနဲ့ပါလား။အေးကဝီမပုံစံစပင်ဖားရကြီးပဲ။ဂရင်ကောင်းရှင်ကပိတ်ချင်တာကိုဝင်ကပ်ပြီးပျောက်ကွယ်သွားပြီပဲ။ဦးစိန်တို့ပြုံးလိုက်တယ်။စိုးစိုးကတင်းနေရဲ့ကြိုးစားကိုဆွဲကြည့်လာမှရွှိရွှိရွှွှွှနဲ့ရုပ်ပုံကြီးကြိုးရန်အတိုင်းပြန်တက်သွားပြီးနယံကမှန်ပေါင်းမှာပြောင်းပြန်ကတ်သွားလေ။ဒီကောင်မလေးမစိုးဘူးပဲ။ငါ့ကိုချောက်ဖို့ကြံကြံဖန်ဖန်လှုပ်ထားတတ်တာပဲ။ဦးစိန်တို့တွေး၍သဘောချသွားတယ်။တင်းနေလက်ကိုတော်တော်လေးသဘောချသွားတယ်။တော်တော်အတဆန်းနဲ့ကောင်မလေး တတော်ချစ်စရာကောင်းတဲ့မင်းကလေး။ဒင်းကလေးကိုရရင်ဟန်ကြတာပဲ။အပိုင်ကိုချင်ရမယ်။သူ့ကိုရလို့ကတော့အပိုင်ကိုယူထားလိုက်မယ်။ကဲ။ဦးစိန်တို့တကယ်တည်းကဲပြီးတတလက်အိယာမခေါင်းအုံးကြီးကိုကောက်ယူပွေဖန်နှံ့ရှုပ်ပြီးမှပြုံးဖြီးဖြီးကြီးနဲ့ထွက်ခွာသွားလေ။ဦးစိန်တို့ပြုံးနိုင်သလောက်တင်မောင်စောတို့မပြုံးနိုင်။ရမနီညာကဦးစိန်တို့စတင်လှုပ်ရှားလာတာကိုဤအတိုင်းကဝေမပုံစံနဲ့၆လက်နေုံနဲ့ဟန်ပွဲမမြင်လား။အလွန်လဲတဲ့လူပါချီကိုအတုနဲ့၆ချင်းဟာတစ်ချိန်ကနှစ်ချိန်ထက်ကျော်လွန်လာမဲဆိုရင်တော့ရှိမိသွားနိုင်ကြောင်းတင်မောင်စောနဲ့တင်တယ်လက်တို့တွတ်စာမိတယ်။ဘယ်နဲ့လဲ။လက်ရဲ့တယုတ်ဆောင်မှုကိုဟောငနာကြီးယုံနဲ့ပုံပေါ်ရက်လာ။သူတို့အုပ်စုနောက်နေ့မှစုံတွေ့စူးစမ်းနေကြခြင်းဖြစ်တယ်။တင်မောင်စောရဲ့အမေကိုတင်လက်အဖြစ်ရခတ်တယ်။တော်တော်မှန်းရခတ်တယ်ကိုစောရဲ့။ဒီလူကြီးဟာရုတ်တရက်တော့လန့်သွားတဲ့ပုံပဲ။ဒါမဲ့သူကအိမ်တွင်းနဲ့နေတောင်မှပြန်ကင်လို့လမ်းမှာရုတ်တရက်ဘာပြောရမှန်းမသိဖြစ်ခဲ့တယ်။နောက်မှာအကိုကြီးတို့မျိုးကြီးတို့ ਨੇ အချိန်ချင်းဇက်တိုက်ထားပြီးလို့သူ့ကိုပြန်ချေပနိုင်ခဲ့တာ။ဒီတိုင်းဆိုဒီလူလေကြီးနည်းနည်းတော့တန်တရားရှိပုံပဲဘယ်နဲ့လုပ်ကြမလဲ။အချောင်းတည်တဲ့မျိုးကြီးကစိတ်ပူစွာမေးလာတယ်။ဒီလိုလုပ်ကြစို့။အခုထိဒီပုဂ္ဂိုလ် ਨੇ ရင်ဆိုင်ရှင်ပြိုင်ခဲ့သမျှသူ့အလွန်ချေသွက်ပြီးတကွက်ရှိရောက်နေကြောင်တတိထားမိကြမှာပေါ့။ဒီတစ်ခါတော့သူ့အရှင်ကိုယူပြီးသူ့အကြိုက်ဆောင်ကြမယ်။လူလိုက်ပြီးချော်လေးရောထိုင်ပြင်မယ်ဘာလို့ဆိုလိုတာလဲစုံတော့ကြည့်ဥတံမောင်စင်းရဲ့အကူမျိုးကြီးကရိုးရိုးစင်စင်တွင်းနေပုံရှာတယ်ဒီလိုပါခင်ဗျာဒီလူကြီးကခြေသွက်လက်သွက်နဲ့ရှေ့ဆက်ပြီးတော့လက်ဦးမှုယူမဲ့ပုံရှိဒီတော့ကပ္ပိယာကြီးဖတ်ဖို့မှာပါနမေကျော်စုံတော့ကြည့်ဦးဆန်ရှာဟာဘယ်တော့မှသူများကိုအကြောမခံအောင်တိတ်သွက်တဲ့ရာဇဝတ်ကောင်သူ့ရဲ့လက်သွက်တဲ့ခြေလမ်းကိုဝင်ခိုးပြီးရောင်တော်ပြန်နဲ့ရောလွတ်လိုက်တာပဲဒီပွဲမှာဒီတိုင်းနှွှဲကြစို့အိနာကိုရဲစုံတော့ဥတည်မောင်စင်ကရှေ့ဆက်လှုပ်ဆောင်ရမယ့်အစီအစဉ်လေးကိုအသေးစိတ်ရှင်းပြလိုက်တယ်။ဖြစ်ပါရင်တော့တင်းနေလက်။ပြီးမှခရအကြဆုံးဆက်ဆောင်ကိုမိတယ်။ဖြစ်အောင်စူးစမ်းပါမယ်အကိုကြီး။တင်းနေလက်ကအာမန်သွင်းဖြေတယ်။ဒါပေါ့အဓိကဆက်ဆောင်မင်းသမီးကဖြစ်အောင်လုပ်နိုင်မှာတော့စိတ်ရင်ဒီဇက်ပိုးတွေဘက်ကလည်းအလှဲချမနှွေစရတယ်နော်။ကိုတောင်ဝင်ကိုအားလုံးနိုင်ကြပါရင်နော်။ရှားပါတယ်အကို။တင်းမောင်စောကရှင်းကော့၍ယုံကြည်ချက်အပြည့်နဲ့ဆိုတယ်။မျိုးကြီးကပိယအောင်စုနဲ့ဖေတင်မောင်တို့လည်းအတက်တရောဖြေကြတယ်ရဲစုံတော့အရာရှိနဲ့သူတပည့်စားပလင်အောင်မင်းလူတို့ကမှဝိုင်းရဲစုံတော့ရှဲများပြီးပြီမျိုးနဲ့ရဲတပ်ဖွဲ့ဝင်များနဲ့မြည်တို့ပူပေါင်းဆောင်ရွက်ရမည်ကိုပိုင်နိုင်စွာလှုပ်တက်မိတာဖြေကြလေ၃ရက်သာကြာသွားတယ်တနေ့လနဲ့ပထွေးဦးစိန်တို့တို့ရဲ့ဆက်ဆံရေးဟာရှိုးရိုးရှန်တန်မဝင့်မကြီးမလုံလဲပုံစံမျိုးမဟုတ်တော့ခိုးအရင်ကလိုပြန်လဲရင်းနှီးလာကြတယ်သမီးလည်းစားပုံတောက်ပုံကြည့်ရတာတုတ်ကနန်းစိတ်ကနန်းနဲ့ဘာလဲဂရင်းမတွေ့လို့လားဦးစိန်တို့ကတင်းနယ်လက်နဲ့မိသားစုထမင်းဝိုင်းမှာအတူစားစင်မှာဟောဟဟမစားတဲ့တင်းနယ်လက်ကိုဂယုနာအပြည့်နဲ့မေးလိုက်တယ်။သမီးကဒီဟင်းနီမှာမကြိုက်ဖဲဥစ္စာ။သိတယ်အခုတော့ထမင်းချက်အသက်ဒေါ်ပူးမချက်တဲ့ဟင်းနီကသမီးတို့ကြိုက်တဲ့ဟင်းနီမဟုတ်မှန်သိတာပဲ။သမီးလက်ကဥဆောင်ပြီးသမီးလေးနဲ့အတူဈေးကိုသွားကြိုက်တာဝယ်ပြီးတော့အရှင်ကဒေါ်လုံးတင်ရှိစင်ကချက်တဲ့ဟင်းမျိုးတွေချက်ခိုင်းမော။ဂျေစုပဲပါထွေးသမီးတို့ချက်ခိုင်းတဲ့ဟင်းတွေကိုဘာထွေးလဲချက်ရမယ်နော်။လှုပ်တာလှုပ်ဆန်းမှာကြိုက်မကြိုက်သိရအောင်စားချင်ချင်ပါတယ်။ဤကအစားတောက်နဲ့ပတ်သက်၍ပြန်လဲစီးလုံးမှုရတဲ့ဇက်ကွန်။ဒီမေဘာထွေးဘာလဲကွယ်သမီးလက်။
ဘာတွေကအလုပ်တွေများနေလို့ပြောမယ်ပြောမယ်နဲ့မပြောဖြစ်ဘူးအဲ့ဒါပြောပါဘာကိစ္စများလဲသမီးဟိုတနေ့တော့ငါလှော့ဆက်ပိုင်ရှင်ဥမှုတူရဲ့သမီးမာလာခေါ်လို့သူတို့ရင်လဲလိုက်သွားမိတယ်မာလာအိတ်ခင်းကြီးကတိတ်ပြောခင်မိတာသူအဝတ်စားတွေထည့်ပြီးတော့သမီးအခန်းကမတ်တက်ပြီးတော့ကြီးလို့တလုံးနဲ့မဟုတ်ဘူးသုံးလေးလုံးလောက်ကွယ်ဒီလိုဘာတွေရဲ့နေရန်ကိုကပ်ပြီးတော့နေရန်ပြီးတော့အတွဲလိုက်ဆယ်ပီလောက်လှုပ်ထားတာ slide window ခေါ်ဘေးဆွဲ short တကားတွေနဲ့အထဲမှာအဝတ်တွေအခောက်လိုက်တင်လို့ရတဲ့အကန့်ပိုင်းတွေရှိသလိုအဝတ်တွေကိုချိတ်တင်နဲ့တွဲလောင်းချိတ်ဆွဲထားနိုင်တဲ့အကန့်တွေလည်းရှိတယ်။အော်အဲ့ဒါလားအဝတ်စားမျိုးစုံထည့်ထားတဲ့ပြီးလို့ဆိုပါစို့။သမီးကလိုချင်လို့လား။ဟုတ်တယ်လိုချင်တယ်။ရပါတယ်။သူတို့တက်ဆက်ကကျွန်းတက်တွေပတောက်တက်တွေဝယ်ပြီးတော့ထုံးတက်ဆက်ပြိဘောကဆိုင်ကလက်သမားဝိုင်းရင်တွေခေါ်ပြီးတော့နေရန်ကပ်ပြီးလို့ကြီးတွေလှုပ်ခိုင်းပေးမယ်။နှစ်ရက်တွင်ပြီးစေရမယ်။အင်းနဲ့အားနဲ့လှုပ်ခိုင်းရင်ရပါတယ်။ကြားတဲ့ငွေထက်ပိုးပေးလိုက်အောင်ပေါ့။ဤသို့ဖြင့်တနေ့လက်အခမ်းမှာဆယ်ပီကျော်ရှိတဲ့နိုင်ရကပ်ဘီရိုကြီးဖြစ်ပေါ်လာတယ်။အဲ့ဒီဘီရိုကြီးစားလို့ဒီမှာပြီးတဲ့ချိန်ထိတနေ့လက်နဲ့တူဦးစိန်တို့ကအရေးတကြီးကြီး။ပြီးတော့လေသဘောကျစွာလာလာကြည့်ကြတယ်။ပီတိရီဖြာနေလိုက်ကြပုံများဘေးကမြင်တွေ့နေရတဲ့ဒေါ်တင်မေကြီးနဲ့တနေ့လေးတို့ဟာမြင်ပြင်းကပ်လာတယ်။အခုဆိုတနေ့လက်တို့ကြောင့်ကပထမ6လပတ်နှစ်ဝက်စားမေးပွဲနှီးလာပြီ။တနေ့လက်ရောတနေ့လေးတို့ဟာညနေတဲ့အထိစားချက်ချရတယ်။အိတ်ချင်ပြည်စီဘူးနဲ့ညညမငိုက်ပဲစားချက်နိုင်စီဘူးအတွက်လက်ဖက်တော့ရှောက်သီးတော့စားနာရီကိုအိတ်ခန်းလေးကိုဒေါ်ပူမကလာပို့လိရှိရယ်အိမ်နောက်သူတို့မိကလာကြည့်လိုက်ဘာထွေးဦးစိန်တို့ကလာကြည့်လိုက်နဲ့အားပေးကြတယ်ဦးစိန်တို့တနင်္လာအခန်းလာကြည့်ချိန်ဟာပို၍ပို၍ညနေလာတယ်တနင်္လာကလည်းပို့ပြီးတော့မှညနေတဲ့အထိစားကြည့်တယ်တခါတခါအိတ်ငိုက်ပြီးစပွဲပေါ်လက်မောင်းလက်ပေါ်နှစ်ဖူးမောင်းအိတ်ပြော်သွားတဲ့၍ပထွေးကအသာရှာပခုံးကန်၍နှုတ်ပေးရတယ်တို့ဖြစ်မဟုတ်ရဆက်အင်ကြီးရဲ့ညာကြီးတကောင်အချင်းအပြိုလေးတနေ့လက်အိတ်ခန်းကိုပထွေးဦးစိန်တို့တို့တကားမရှိဒါမရှိရောက်ရောက်နေတတ်တယ်။ရှင်းပါနေကြတယ်။ဒီနေ့တော့တနေ့လက်ကဂုံညောင်းနေဆိုပြီးလဲတခါခါလုံနေရမှုဦးစိန်တို့ကမိတယ်။သမီးလက်စားကြည့်ချိန်များလို့လဲဂုံညောင်းနေပုံရတယ်ဟုတ်လား။ဟုတ်ကဲ့ပါထွေ။ဒါဆိုလဲတိတ်ပြီးတော့စားရိတ်စူးစမ်းနေနဲ့နာနာနေနေနေပါလား။ဟာဘာထွေးရဘာတိလို့လဲ။အခုဆိုအတန်းထဲမှာဖေတင်မောင်ကြီးပထမရှာနေရ။သမီးကဒုတိယနေရာကနေမတက်နိုင်ဘူးဒီတခါမှာတော့ဖေးတင်မအောင်ကြောဖို့ဖိပြီးတော့ကြိုးစားနေတာဂုံညောင်းတို့လည်းနည်းနည်းတော့ချိတ်ပြီးတော့ခံရမှာပေါ့နှိပ်ပေးမဲ့လူမှမရှိတာအော်ဒီလိုလားဘာတွင်းနေပြီးရမလားအခုတော့တိတ်မညောင်းသေးပါဘူးညနေမှပူညောင်းတာကောင်းပြီလေဒီညကသမီးစာချက်တာခဏနာချင်းဘာတွင်းလာနေပြီမယ်အာနာစရာကြီးဘာတွင်းရလဲရပါတယ်အာမနာနဲ့လာခဲ့မယ်ကွအာနာပါတယ်ဆိုနေမှဘာတွင်းရလဲတနင်္လာကမျက်စောင်းလေးထိုးစပယ်ကြည့်ကြည့်ပြီးပြုံးစီစီပြောလိုက်တယ်။ဦးစိန်တို့တယောက်ဟဲဟဲဟဲနဲ့တွားကြည့်ဖြဲပြီးသဘောကျနေရဲ့။တနင်္လာပုံကလေးကိုသူ့မျက်လုံးနဲ့မထွက်တော့။ထိုညအတွက်ဦးစိန်တို့အဆအဆအယားယားပြင်ဆင်နေတယ်။ငှက်တိုင်းနဲ့ဖြန့်တိုးအားတိုးစီကိုဖိတောက်ထားတယ်။ဘရန်ဒီထဲကိုကြက်ဥအစိမ်း၃လုံးဖောက်ထည့်ပြီးတောက်လိုက်တယ်။ည၁၂နာရီမှာဦးစိန်တို့တနင်္လာအခန်းနဲ့ရောက်လာတယ်။တနင်္လာဟာဘလော့စ်လေးဟိုက်အင်ကြီးအဖြူပပကလေးဝတ်ထားတယ်။တရက်ထဲလုံးကြီးအဖြူမှာအမဲလုံးကျဲတဲ့တဲ့ဒီဇိုင်းပါတဲ့နွမ်းရှိပါးဤနေတဲ့ထမိန်ဟောင်းကလေးဝတ်ထားရာပါးလော်လော်ကတ်တက်တက်ထမိန်အောက်မှာသူ့အသားဝင်းဝါဝါကိုရင်ရမလားထင်စရာဦးစိန်တို့တနေ့လက်စားကြည့်စပွဲနာရောက်လာတယ်တနေ့လက်ကမတ်တက်ရက်ရွေကျူတယ်ဘာထွေးရနောက်ကျလိုက်တာအိုးစောစောကလက်မီလာလိုက်ညီမလေးလာနေဆိုဘာထွေးနှိပ်ပြီးတာမြင်ကြိုက်ချင်မှကြိုက်ကြမှာမဟုတ်လို့ပါအိုးကို့အဖေနဲ့ကို့သမီးပဲဟာနော်အေးပါအေးပါထိုင်ထိုင်ခေါင်းလေးနည်းနည်းငုပ်ဘာထွေးပြောတော့တင်လက်ပြန်ထိုင်အလိုက်သိငုံပြီဘာထွေးကလဲကုတ်တာဝင်းဝါလေးကိုဖောက်ဖွာလေးကင်နေရွှွှာလေးနှိပ်ပြီးသူ့ထံမှာဟောင်းကနေထွက်လာတဲ့အရန်နံ့ကိုရှူရှိုက်မိတဲ့တင်လက်ကမတိမတာပြုံးနေလှုပ်လာပြီပဲလှုပ်လိုက်လေကြာတလားလို့လဲတွေးလိုက်မိတယ်ဘာထွေးဟာကုတ်ကလေးနှိပ်နေရာကနေစပင်ကိုဖောက်ဖွာပုတ်တယ်တင်လက်ငြိမ်နေတယ်ပါကလေးနှစ်ဖက်ကိုအတာလာကင်နေ။အိုးဘာထွေးအဲ့ပါမညောင်းဘူးရှင့်။အေးဟောဒီပခုံးနဲ့လမောင်းအိုးကညောင်းမှာပေါ့ကွ။ဘာထွေးကပခုံးနှစ်ဖက်နဲ့လမောင်းအိုးကိုဘယ်ညာစုပ်နေတယ်။တင်းနေလက်တွန့်သွားတယ်။တုံသွားတယ်။မကြောက်ပါနဲ့။အီအီထွေးထွေးလေးမို့ချစ်စရာကြီး။ဦးစိန်တို့စိတ်မထိန်နိုင်တော့တင်းနေလက်ကိုနောက်ကနေတအားပွေဖက်လိုက်တယ်။ဟမ်ဒါပါလဲရှင့်။နှာပူးထပြန်ပြီလား။အေးဒါပဲဒါပဲ။ဦးစိန်တို့ကဖက်နံပို့ကြိုးစားစဉ်တင်းလက်ထပြေးတယ်အတင်းလိုက်ဖက်တယ်ရှုံးနေ
အင်ဂျီလေဟိုင်မှာပြဲသွားတယ်။တင်းလဲသူ့အင်ဂျီဆွဲရှင်ဘက်ဖိထားစဉ်ဦးစိန်တို့ကပွေပြီးဂရင်စီကိုသွားတယ်။ရှုံးကန်နေဂရင်ပေါ်ပြေးချတယ်။ခြေနဲ့ကန်လိုက်စင်မှာလှမ်းဆွဲရာထမိန်ပါပါဖျန်းကနေပြေးတယ်။အတွင်းကအသားရောင်ဘောင်းမရှိအကစားဝက်စုံပေါ်လာတယ်။ထိုစဉ်နယံကပ်ဘီရိုမှတကားများပွင့်လာတယ်။ဘီရိုတွေကလူများထွက်လာကြလိမ့်တယ်။မြို့ကြီးကပိယအောင်စုရဲစုံတော်အရာရှိဦးတင်မောင်စင်နဲ့တင်မောင်စောတို့ပြေးကြတယ်။ဟဲ့လူကြီးငင်းငိမ့်လေးနေရာမှာရှက်နေစမ်းအခုလိုမိမ့်မပြုတ်ကလေးအခန်းဝင်ပြီးတော့ဘလက်ကာယာပြူလာရာဆွဲမှုပြမင်းတို့ကအခုလိုအကြံနဲ့လှုပ်ထားတာပေါ့ကျုပ်တို့ကလှုပ်တာမဟုတ်ဘူးခမရလှုပ်တာကိုလက်ပူးလက်ချက်အမိလာဖန်တာတင်မောင်စောကအော်လိုက်တယ်ဘာလဲကွာပိုင်းနဲ့ကျူးလွန်မှုနဲ့တရားဆွဲပြစ်လိုက်မယ်ဘာမှကြလို့လဲဟာခမရမစိုးဘူးပဲဥပဒေလေးဘာလဲနည်းနည်းပပတော့တည်တာပဲအခုလိုဝင်ရောက်လာတာဝရမ်းပါတယ်ဆိုရင်ရောဗျာဟေးအရှက်လူကြီးမပါပဲဝရန်နဲ့ဘာနဲ့မရဘူးကွမဆုံးဟောအပြင်မှာတကားခောက်နေပြီသွားဖွင့်လိုက်ပါဦးစုံတော့အရာရှိပြောတော့ကပ္ပိယကြီးကတကားဖွင့်မှုခြေလန်းတင်းလက်အခန်းတကားကပွင့်သွားတယ်ဒေါ်တင်မေကြီးရှေ့ဆုံးကပြေးဝင်လာတယ်သူ့နောက်ကတင်းနေလေသူ့နောက်ကရက်ကွက်လူကြီးဦးကြည်ကောင်သူ့နောက်ကစားပလင်းအောင်မင်းလူကိုင်ဦးစိန်တို့ဒီတခါတော့လက်ပူးလက်ချက်မိပြီအောင်မဆဲအိမ်ကောင်းနဲ့ရဲစခန်းကစခန်းမှုတို့အဖွဲလေးရှောင်းနေကြတယ်။အသာတကြီးသာလိုက်ခဲ့လိုက်ပါတော့။ဦးကြည်ကောင်းပြောနေစဉ်ဒေါ်တင်မေကြီးကတင်လက်ကိုအပေါ်ပိုင်းကိုချင်းဆောင်ကလေးနဲ့ပြေးချုံနေ။အောက်ပိုင်းကထမိန်ကြီးကွဲနေတော့လေအသာကပ်ပေါင်းမီရှင်နေဖြစ်တယ်။ဦးစိန်တို့နောက်ဆုတ်သွားတယ်။အော်ရယ်။ဟေးစိန်တို့ကိုဒီလိုလှုပ်လို့ပေးရမလဲ။အလုံးနောက်ဆုတ်ကြ။ပြောပြောဆိုဆိုနဲ့သူ့နဲ့အနီးကပ်ဆုံးတင်မောင်စောတန်းခုန်ကပ်ပြီးလဲပင်းကိုဖက်ကသားတော်နဲ့တိလိုက်ပြီးထော်ရယ်လမ်းဖယ်ကြနော်မဟုတ်ရင်ဒီကောင်းလေပင်ကိုလှီးဖြတ်ပလိုက်မယ်တင်မောင်စောဟာပိန်ပိန်ပါပါလူငယ်တယောက်မို့ဦးစိန်တို့ကသူ့အာကြီးနဲ့လေပင်ဖတ်ထားရရက်ကန်ရက်ကန်ဖြစ်နေရယ်မျိုးကြီးကရှစ်တလန်းတိုးလိုက်ပြီးပြောလိုက်တယ်ဟေးစိန်တို့ဒီတငယ်ကိုအခုလော့မျိုးကြီးဟာလူကောင်းထွားတယ်ဗလကောင်းနေဒါ့ကိုဦးစိန်တို့သိရယ်ဒါကြောင့်ကြောက်ပြီးအော်ရယ်ဟေးကောင်မျိုးကြီးမင်းရှေ့မတိုးနဲ့နော်ငါလက်တစ်ချက်လှုပ်တာနဲ့ဒီကောင်လေးအသက်ထွက်မှာမင်းသိရမလားနေနေနေပါမျိုးကြီးရဲ့အရန်မတိုးပါနဲ့ကိုစောဒုက္ခရောက်လိမ့်မယ်တနင်္လာကစိုးရင်ကြီးစွာအော်ပြီးမျိုးကြီးကိုတားရှာတယ်မျိုးကြီးကအန်ချိတ်ပြီးတောက်ခေါက်ကဒေါသကြီးစွာရက်ကြည့်နေတယ်ဦးစိန်တို့ကအခန်းတကားပေါက်ဖက်ကိုစတင်ရွေးလျားလိမ့်တယ်ဒီမဲ့ဦးစိန်တို့ရဲစုံတော်အရာရှိဦးတင်မောင်စင်ကအသက်မှန်မှန်နဲ့စတင်ပြောဆိုတယ်ဒီလောက်လူတွေဝိုင်းနေကြကခမရတင်မောင်စောကိုတစားကန်အဖြစ်ခေါ်ပြီးတော့ပြေးဖို့ကြိုးစားရင်လွယ်မယ်ထင်သလားပြီးတော့တေချာတွေးကြည့်စမ်းကျုပ်တို့ကစနစ်တကျတင်ချာတက်မြောက်ထားတဲ့ရဲစုံတော့တည်နော်ကျုပ်ရောစားပလင်းအောင်မင်းလူပါခမရထက်တာရဲ့တရက်ခန့်အများကြီးကိုရင်ဆိုင်ဖမ်းဆီးခဲ့ပူးတဲ့သူတွေပါလက်နှက်ချပြီးအေးအေးတက်တာအဖမ်းခံပါမရှိနဲ့မရှိနဲ့မင်းတို့လူအသက်တချောင်းမနှက်မျောရင်လှုပ်လိုက်ပေါ့ဟောရကမင်းရဲ့ညီအင်းရင်းလေကွာဦးစိန်တို့အုံနောက်ရှိစမ်းပါအမရဲစခန်းမှုနဲ့ရဲသားတွေစောင့်နေကြရတယ်နော်ဒါမဟုရဆန်အင်းကွာစိန်တို့အပိုင်စီးထားတယ်မဟုရဆန်အင်းကွာမင်းတို့ရဲတွေဘဲကဆောင်ဆောင်ငါ့ကိုမတွေ့ရလမ်းကသွားနိုင်ငယ်ကွာမဟုရဆန်အင်းထဲမှာခမားထက်စော်ပြီးနေခဲ့တာကျုပ်ပြတီးချန်တီးအင်းဟာကျုပ်ရဲ့ဇာတိချက်ကြွေးပြမိသွားပြီလားဒီနေရာကိုလူများများရှောက်နေအောင်ဘသူခေါ်လာရင်မှတ်လဲဘဲကနေလာကြတယ်မှတ်နေလေမျိုးကြီးရဲ့စကားကြောင့်ဦးစိန်တို့တစ်ချက်မြငိုင်းသွားတယ်ထိုစဉ်တင်မောင်စောလှုပ်ရှားလိုက်တယ်။သူ့လဲပင်ဖတ်ထားတဲ့ဦးစိန်တို့ရဲ့မျက်နှာကိုသူ့ဝဲလက်ဝါးနဲ့ဗျံကနေနောက်သို့ရိုက်ချလိုက်တယ်။တစ်ချိန်နဲ့သူကဒူးရီကိုနှိမ့်ချပြီးညာရုကဦးစိန်တို့ရဲ့တကောက်ကွေးနောက်မှခံ၍ညာဘက်လက်ကဦးစိန်တို့ခြေကိုရှေ့သို့လှမ်းဖြစ်လိုက်တယ်။ဦးစိန်တို့နောက်ပြန်ကြည့်ဘုံကနေလဲချသွားလျက်လှလိုက်တဲ့တင်မောင်စောရဲ့တိုင်းပြောင်းပြန်ခုခံကွက်ကလေး။သို့တော့ဦးစိန်တို့ကခေသူမဟုတ်ပလက်အနေထားမှာတင်မောင်စောရဲ့ညာခြေကိုကန့်လိုက်ရာတင်မောင်စောဖင်ထိုင်အကျဦးစိန်တို့ဝဲတို့လန်ကညာဘက်ကငင်းမြန်စွာစုတ်ထားသည့်ရဲ့တမြောင်နဲ့ဝိုက်ထူတယ်။ဦးစိန်တို့လက်ကြီးလေထဲပြန်အတက်တမြောင်တစ်စင်းကလည်းလေထဲသို့ပြန်ဝဲလာပြီးဦးစိန်တို့ရဲ့ဓာကင်ထားတဲ့လက်ကဝတ်ကိုမှတဲ့မှန်စွာလာဆိုင်တယ်။အာဦးစိန်တို့လန်၍អော်တယ်။နာကျင်၍អော်တယ်။တမြောင်ကိုခွေးကနဲ့ပြစ်လို့လိုက်သူမှတခြားမဟုတ်တင်းနယ်လက်ပင်ဖြတ်တော့တယ်။အဲ့ဒါအကိုဖေးတင်မောင်တင်ပေးထားတာပေါ့။တင်းနယ်လေးကဝမ်းသာအားရអော်လျက်သူစဉ်မျိုးကြီးရဲ့ကြီးမားတဲ့ခြေထောက်ကြီးဟာဓားဆိုင်နေတဲ့ဦးစိန်တို့ရဲ့လက်ဖြံကိုလာနင်းလေ။ကိုင်းမိပါပြီထတော့မျိုးကြီးကဦးစိန်တို့လက်မှာဆိုင်နေတဲ့ဓားကိုနှုတ်ယူပြီး
အိတ်လက်ကိုပင်ဆွဲ၍ထူလိုက်တယ်။အာနားရဲကွ။ဦးစိန်တို့ကဖြဲအော်လိုက်ရာမျိုးကြီးကရောင်၍ဖမ်းထားတဲ့လက်ကိုလှုပ်လိုက်တယ်။ထိုအခါဆွဲထုတ်ပြီးထိုက်ရက်မိတဲ့ဦးစိန်တို့ဟာဗရင်းစီကိုတဟုန်ထိုးပြေးလေ။ရက်ရဲစုံတော်ဦးတင်မောင်စင်အော်အော်ပြစ်ပြစ်ပြစ်ထလိုက်ရာရဲစုံတော်ဦးတင်မောင်စင်အော်အော်ပြစ်ပြစ်ပြစ်ထလိုက်ရာဒိုင်းဆိုတဲ့ခြောက်လုံးပြူတနက်တန်တဲ့အတူဦးစိန်တို့ဒူးထောက်ပြီးရှေ့ကိုဟတ်ထိုးလေ။တနက်ကြီးစံဟာဦးစိန်တို့ရဲ့ခြေသလုံးကိုဖောက်လျက်ရှေ့သို့ဟတ်ထိုးလိုက်တဲ့ဦးစိန်တို့ဟာပရင်ပေါက်ကိုလက်နှစ်ဖက်ထောက်မိသွားစဉ်လက်ထောက်ပြီးပရင်ကဂျုံးပြက်ကဆင်းသွားလျတော့တယ်။ဟဲ?ဟာ!အာမေနိတ်တံများနဲ့အတူမဟုရဆန်အင်ကြီးရဲ့အောက်ထက်မြေပြင်မှာအုံးဆိုတဲ့လေးလံနဲ့အရာကြီးကြားလာတဲ့အတန်ဟိန်ထွက်လာလျတော့တယ်။မျိုးကြီးကပရင်စီပြေးပြီးငုံကြည့်ရဲ့။နောက်ကလူအများကြီးလိုက်၍ငုံကြည့်ရဲ့။ပရင်အောင်မြေပြင်မှာလူကြီးတယောက်မှောက်ခုံကြီးကလေးလျောင်းငိမ့်တက်နေတာကိုမှောင်ဝမ်းဝမ်းမှာမြင်တွေ့နေကြရတယ်။တေချောင်းလူအများအောက်ထပ်ပြေးဆင်ကြရဲ့။အောက်ထပ်ရှိသူများနဲ့အတူအပြင်ထွက်ပြီးဦးစိန်တို့ကြာသွားရနေရကိုပြေးကြည့်ကြရဲ့။ရဲစခန်းမှဦးခင်အောင်ကလေးအောင်ထိုးလက်နှစ်တမီးကြီးနဲ့မှောက်ခုံကြီးလဲနေတဲ့ဦးစိန်တို့ကိုထိုးကြည့်တယ်။စုံတော့ရရှိဦးတင်မောင်စိန်ကလည်းလက်နှစ်တမီးနဲ့ထိုးပေးထားတယ်။စခန်းမှူးကရှေ့သို့တလန်းချင်းတိုးသွားပြီးဦးစိန်တို့အလောင်းပေးမှထိုင်ပြီးလေပင်ကသွေးခုံသွေးလိုကျော်ကိုအသာဆန်းကြည့်တယ်။တေးပြီဗျအသက်မရှိတော့။စကမ်းမှုကမှတ်ချက်ပြီးတယ်။မိုက်ကန်းလိုက်တဲ့လူပဲဗျ။ရက်ကွက်လူကြီးဦးချီကောင်းကပြောလေတယ်။ကပ္ပယအောင်စိုးကကြောင်းရိတ်ကန်းရိတ်မိတို့ပြီးပြီးတန်ဝေကနဲ့ပြောလိုက်တယ်။အေးဗျာမိုက်ဆက်သိမ်းသွားတာပေါ့။အနေစာဒုက္ခအနတ္တမျိုးကြီးကသူနဲ့တူနှစ်တည်းကြာရှည်စွာအလုပ်အတူလုပ်ခဲ့တဲ့ဦးစိန်တို့ကိုအီမြမိုက်ကန်းသူလို့မထင်ခဲ့။အခုတော့သူ့ဆက်သူတင်းသွားလေပြီလို့တွေ့ရင်ရှေ့တို့ပြီးဥစိန်တို့အလောင်းကိုအသေးချာငုံချနေမိတယ်။ထို့စဉ်ဥစိန်တို့ကရုတ်တရက်ကုန်းထပြီးမျိုးကြီးလေပင်ကိုသူ့လက်နှစ်ဖက်နဲ့ဆွဲညစ်လေတယ်။အမလီ၊ကိုင်းကွာ။မျိုးကြီးကကြောက်ကြောက်နဲ့အော်ပြီးသူ့ပလကြီးနဲ့ညာချီနဲ့အားကုန်ကန်ထုတ်လိုက်တယ်။ဥစိန်တို့ခန္ဓာကိုယ်ကြီးတိုက်နေရန်ကိုကြောနဲ့ဖြစ်တိုက်တယ်။စကမ်းမှုကနေရန်ကက်ပြီးခွေခွေခောက်ခောက်ငိမ့်တက်နေတဲ့ဥစိန်တို့အလောင်းကြီးကိုလက်နှိတ်တံမီနဲ့ထိုးပြတယ်။ဟုတ်ပါတယ်အလောင်းကြီးကဤနေရာမှာငိမ့်လို့အရက်လူကြီးဥကြီးကောင်းကလည်းလက်နှိတ်တံမီနဲ့ထိုးထားပြီးကြည့်နေတယ်။ရဲစုံတော်အရာရှိဥတင်မောင်စင်ရှေ့သို့တလန်းချင်းတိုးသွားစဉ်စားပလင်းအောင်မင်းတို့ကလက်နှိတ်တံမီထိုးပြီးနောက်ကကလိုက်သွားတယ်။ဥတင်မောင်စင်ရှေ့နာသွားအခုသတိထားပြလို့သူ့ညီတင်မောင်စောကသတိပေးလိုက်ရာဥတင်မောင်စင်ကဖျက်ဆို့ခါးကြကခြောက်လုံးပြူဆွဲထုတ်လိုက်တယ်။အလောင်းကိုချိန်ရင်သတိကြီးစွာနဲ့တလန်းချင်းကတ်သွားတယ်။ရှောက်ပါပြီ။လောင်းပေးမှာမုတ်ဆိုးထိုင်ထိုင်လိုက်တယ်အလောင်းကိုလှန်လိုက်တယ်လက်ကောက်ဝက်ကိုဆန်နေလေပင်ကိုသွေးဆန်နေသိနေပါပြီအလောင်းကနည်းနည်းတောင်အေးပြီးတောက်လာပြီပဲဆေးရုံကခေါ်ပါတော့ဗျာဦးတင်မောင်စိညွှန်ကြားပြီးတဲ့နောက်စကမ်းမှုနဲ့ရဲတပ်ဖွဲ့ဝင်များလှုပ်ဆောင်ပွဲရများကိုထုံးစံအတိုင်းလှုပ်ဆောင်လိုက်ကြကုန်တယ်ဦးစိန်တို့ကွယ်လွန်တဲ့တရင်ကအင်ကပူတမျိုးလုံးကိုဖျန့်ခဲ့တယ်သူ့ကိုရုံမုံသူတွေကသူ့စာပနာကိုလိုက်မပို့ချတော့လေတော်သိန်းရှင်နဲ့သူတပည့်ရင်တချို့ဟာလိုက်ပို့ခဲ့ကြတယ်။ဦးစိန်တို့ကွယ်လွန်ချောင်းတီမှာပရစီဆိုင်ကဥလုံးဖွေရတာလွန်းတင်ဟာအင်ကိုပြန်လာရဲတော့တယ်။ရဲစုံတော်အရာရှိဦးတင်မောင်စင်တို့ကကိုလွန်းတင်ကိုအလိုမပေးခဲ့။သူ့ကိုတသက်ဖြစ်ခေါ်ယူပြီးတနေ့တေမှုတေခင်မှာစိန်လို့ခေါ်တဲ့အာစင်းရဲ့အစိတ်လာဝဲသူဦးကျောက်တို့ဖြစ်ကြောင်းလူတက်တီအဖြစ်ထွက်ဆိုစီခဲ့တယ်။တနေ့တေဆုံးမှုမှာအဓိကတရားခဏဖြစ်တဲ့ဦးကျောက်တို့နဲ့ဦးစိန်တို့တို့ကွယ်လွန်ကြပြီဖြစ်၍အမှုဟာပိတ်သိမ်းရမှာဖြစ်ပေမဲ့တခြားချင်ရပါရီဖြစ်တဲ့ဒေါ်သိန်းရှင်ကိုစစ်ဆီးကြတဲ့အခါဦးကျောက်တို့ကိုရိုက်သက်စင်ကကိုထီလက်ရောက်ကျူးလွန်ခဲ့တဲ့ဇိကားရှင်မောင်ကိုထွန်းကြီးကိုတရားခံပြီးဖြစ်ရဲစခန်းမြားကအမှုဖွင့်ရှာပွေရဲ့အခါရှန်ကုံမျိုးဘိုးတထောင်ရှက်မှာဖမ်းမိလေတယ်။အခုခါမှာတော့ဦးစိန်တို့ရက်လက်စွန့်သွတ်ပြီးတာမို့မောင်ရဆိုင်ကြီးကနေဦးစိန်တို့မောင်းထုတ်လို့ထွက်သွားရတဲ့လူရင်းမျိုးကြီးကိုမဟုရမိသားစုကပြန်ခေါ်ထားကြလေတယ်။မျိုးကြီးဟာမူလကလေးကမောင်ရဆန်အင်ကြီးပေါ်မှာနေခဲ့သူမဟုတ်တာကြောင့်သူ့ဖခင်ရှိစဉ်ငါပဲနေထိုင်ခဲ့တဲ့အစီကံတန်းလျာကိုပြုတ်ပြင်းမွန်းမှန်ပြီးနေထိုင်နေတယ်။သို့သောမကြမီရက်ပိုင်းတွင်မှမောင်ရဆန်အင်ကြီးကိုညာပိုင်းမိုးချုပ်လူကတ်တယ်။လူရိပ်မြင်နေဆိုပြီးတော့ဒေါ်တင်မေကြီးတို့မိမသားကြီးဆန်အင်ကြီးရဲ့မှာမနေရတာကြောင့်မို့မျိုးကြီးကိုအင်ကြီးရဲ့အရှိတ်ဆောင်မှအခန်းကြီးမှာနေစေခဲ့တယ်။မျိုးကြီးလည်းမငင်းသာ၍မောင်ရဆန်အင်ကြီးပေါ်ကိုရောက်လာတော့တယ်။ဆန်အင်ကြီးအပေါ်ထက်အထူးသဖြင့်တင်လက်တို့မဟုတ်ရညီအမနေရဲ့အပြိုဆောင်ဘက်မှာညနေတကောင်လူရိပ်မြင်တယ်လို့ဆိုကြတယ်။မျိုးကြီးကတိပြီသား။ငှက်မသိတော့ဇရက်ကျိုးထင်။အချက်မသိတော့တမတ်ကိုတခိုးထင်နဲ့ကိန်းဆိုင်နေကြောင်သူသိရဲ့။မဟုတ်ရဆန်အင်ရဲ့ကောင်းကင်လက်နဲ့မြေအောက်လန်ကဝင်ပြီးအပြိုဆောင်ဘက်ကိုသွားတဲ့လှုပ်ဝက်လန်ကို
တနေ့လည်းရီစာတင်မောင်စောကိုမျိုးကြီးကိုယ်တိုင်ခေါ်ရပြခဲ့တယ်။ဒီကောင်လေးနည်းနည်းအတင့်ရဲဟန်ရှိတယ်။တော်တော်ကြာကြုံမကောင်းကြာမကောင်းဖုံးမနိုင်ဖိမိယာဖြစ်ကုန်မယ်။နည်းနည်းလောက်တော့တတိပေးမှပဲလို့မျိုးကြီးတွေးမိတယ်။သူ့အနေနဲ့တနေ့လည်းကိုတတိပေးရင်မကောင်းတင်မောင်စောကိုသာတတိပေးမှကောင်းရုံမယ်။ဒါကြောင့်နောက်နေ့မှသူ့အလုပ်ခန်းကိုတင်မောင်စောကိုခေါ်လိုက်တယ်။ဦးလေးမျိုးကြီးခေါ်ရဆိုလို့မဆိုင်မတော်ပြေးလာခဲ့တာ။ဘာများထုလို့လဲဗျ။တစုံတစားကြာရတလောက်တော့မောင်ရဆိုင်ကြီးမှာတရေချောက်တယ်ဆိုလားမဟုတ်မှလွယ်ရောဟိုလူကြီးမကြွဖူးထင်နေဗျတော်စမ်းမှာငါတို့ရာဒီကိစ္စပြောမလို့မင်းကိုခေါ်တာကျွန်တော်ကလည်းပြောချင်နေရဦးစိန်တို့ရာတေခါနီးတော့ကဦးလေးမျိုးကြီးနဲ့တအားဖိုက်သွားရလို့ဦးလေးမျိုးကြီးကိုကျေနပ်ဖို့မရအောင်တော့တရေဖြစ်နေဦးလေးမျိုးကြီးကိုဒုက္ခပေးနိုင်ရင်နော်ဟာဒီကောင်လေးကတော့ငါ့ဘက်မရဘူးလှဲ့မနေနဲ့ဒီကိစ္စပုံမွင့်လင်လင်ပြောရဖို့ခေါ်လိုက်တာမှန်မှန်ပြောစမ်းငါရောမင်းမလိန်နဲ့မင်းညညမှာငါပြထားရဲ့လမ်းကြောင်းနေရာနေပြီးတော့ဒီမဟုရစအိမ်ကြီးရဲ့ဝင်ပြီးတော့တင်းနဲ့လက်လက်ချင်းတွေ့နေရပေါ့လုံကုန်မယ်နော်တင်းမောင်စောခန္ဓာကိုယ်ကြီးတောင့်သွားတယ်လက်ဆက်တတ်တော့ဒီလိုထင်နေမှကိုဆိုပြီးစိတ်ကူးမိသွားတယ်တင်းမောင်စောတော်တော်လေးလေးစိတ်ဆိုးသွားတယ်လေးတန်းမမနဲ့ပြန်ပြောလိုက်တယ်မျက်နှာလေးတင်းသွားတယ်ဟာဦးလေးမျိုးကြီးရလေဗျာကျွန်တော်ဆွတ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 ်မပြောနဲ့အကြိုက်ဖူးဗျာဩမင်းကပဲစိတ်ဆိုးရသေးရဲ့လို့ဘာလဲမဟုတ်ရင်မဟုတ်ဘူးပေါ့ကွာမျိုးကြီးကလည်းသူ့ကိုမဆက်ဆက်တုံ့ပြန်နေလူငယ်ကိုစိတ်တူစွာပြန်ပြောတယ်အဆဆအယယာကူညီပေးခဲ့တဲ့သူကိုအခုလိုရိုင်းရိုင်းဆန်းဆန်းဆက်ဆံမင်းမထင်ခဲ့ဟုတ်ပါတယ်တင်မောင်စောတတိဝင်လာတယ်ဦးလေးမျိုးကြီးကိုသူကထက်ကနေဆိုစိတ်မဆိုးတဲ့သူစိတ်ဆိုးရမယ့်လူမှမဟုတ်တာလူရိုးလူဖြောင့်လူကောင်းကြီးပဲလေအေးဗျာ sorry ပါပဲကျွန်တော်ကိုစော်ကားတဲ့သဘောပြောလာလို့ကျွန်တော်နည်းနည်းစိတ်ဆိုးသွားတယ်တကယ်ပြောတာပါကျွန်တော်လက်တော့အိမ်ကိုဟိုကိစ္စပြီးရနောက်ပိုင်းတစ်ခေါက်မှထပ်မရောက်သေးပါဘူး။အေးငါကမင်းကိုအထင်သေးလို့ဆွတ်ဆွဲတဲ့သဘောမဟုတ်ဘူး။တနေ့လက်အခန်းဖက်မှာညညလူရိပ်မြင်နေလို့ဖြစ်နေရော။အတွင်းသိတဲ့ငါကမင်းရလွယ်ပြီးတော့ဘသူ့သွားပြီးတော့အထင်လွဲရမှာလဲ။ဒါအောင်မင်းရသဘောပေါက်တင်တာပေါ့။ဟုတ်ကဲ့ပါ။ကျွန်တော်အထင်လွဲတာကဦးလေးမျိုးကြီးဘက်ကတွေ့ရင်မမှားပါဘူး။ကျွန်တော်ဘက်ကတွေ့ရင်တော့ဦးလေးမျိုးကြီးလိုလူရိုးလူဖြောင်းတယောက်ကကျွန်တော်ကိုဒီလိုမျိုးအထင်လွဲရအောင်မခံချုံးဗျာ။အေးပါမင်းကငါကခေလူငယ်တယောက်မို့ရိုးရိုးပဲမြင်ကြည့်ရအောင်ခေလူငယ်တွေကနည်းနည်းကဲသလားလို့ပါဒီလိုပဲရေးစားသနာထိုင်ချင်းတွေးကြတာပဲတွေးကိုညင်တွေးကြတာကိုကွာဟာခေလူငယ်မဟုတ်တဲ့ဟိုဥစိန်တို့ကြည့်ရအောင်ခေလူငယ်ထက်တောင်ကဲသည်ကျွန်တော်အဲ့လိုအခွင့်အရေးကိုအလွဲသုံးစားလုပ်တတ်တဲ့လူငယ်မဟုတ်ဘူးဗျလက်နဲ့ကျွန်တော်ဟာကျောင်းမှာနှိမ့်တိုင်းနှိပါတွေးနေကြရတာပဲဘာလို့ညာကြီးမိုးချုပ်ထက်ပြီးတော့အထူးချင်းတွေးစရာလိုသေးလို့လဲကျွန်တော်တို့ကလူချင်းဝတ်ကိုနားလည်ပါတယ်။စကောစကားအွှေပညာမဆုံးခင်တားချွေးမှုမရားချွေးမှုမလုံးနိုင်ခင်မှာကျွန်တော်သူတို့ဘားရဲ့တားပြူသမီးပြူကိုလုံလုံကျွတ်ကျွတ်လှုပ်ဖို့ဇီးရိုက်ဆိုးမရှိပါဘူးဗျာ။အေးပါမင်းတို့လူငယ်မျိုးငားလေချီးကျူးပါတယ်။ဒါနဲ့တို့တွေတယောက်ကိုတယောက်နားလည်မှုလွယ်ပြီးစကားများနေကြတာနဲ့အေးကြီးတဲ့ကိစ္စပြောဖို့မရောက်တော့ဘူး။မုံရဆိုင်မှာညာကြီးမိုးချုပ်လူရင်းမြင်တဲ့ကိစ္စရူးရူးတတဟုတ်ချင်မှဟုတ်မယ်။လူမဟုတ်ဘူးဆိုရင်တော့မင်းပြောသလိုတရေတစီလည်းဖြစ်နိုင်နေကွာ။ဖုန်ငနေကြီးမကြုံမလုပ်ဘူးဆိုရင်တော့ဒီမဟုတ်ရဆိုင်အင်ကိုအခုလိုငါလာပြီးနေတာကိုမကြိုက်လို့ခြောက်တာဆိုရင်ပရိတ်ရွတ်ပြီးမောင်းထုတ်ရမှာပဲ။တေချာအောင်နည်းနည်းတော့လေးလာကြည့်ပါအောင်ဦးလေးမျိုးကြီးဟာ။မင်းကြံမစိုးပါဘူး။အခုလိုမင်းနဲ့တွေ့တော့ငါမင်းပေါ်တန်တရားဖြစ်တာလည်းရှင်းသွားပြီ။ဟိုလူကြီးတရေဖြစ်နေတဲ့ဘက်ကိုအိုပြီးစဉ်းစားလို့ရပြီပေါ့။ကျေးဇူးပဲကွာ။ဤသို့ဖြင့်မျိုးကြီးနဲ့တင်မောင်စောတို့အတွေ့အကြုံစီနဲ့လမ်းခွဲဖြစ်ကြတယ်။မျိုးကြီးစိတ်ထဲမှာတော်တော်လေးစနိုးစနောက်ဖြစ်ခဲ့တယ်။အိမ်ညမှာသူ့ဒေါ်တင်မေကြီးကိုခွင့်ပန်းပြီးအပြူဆောင်ဘက်ကိုသွားချောင်းနေ။တနေ့လက်နဲ့မျက်ဆောင်ထုတ်မှရှိရဲ့ပျက်စီးတူလောင်ခန်းငယ်တဲ့ကိုညစိန်နိုင်ကလေးကသွားရောက်ခိုးအောင်းနေလိုက်တယ်။စတိုကန်လို့ခေါ်တဲ့အဲ့ဒီပျက်စီးတူလောင်ခန်းလေးရဲ့တကားကိုအသာဟပြီးအပြင်စင်းကြံနဲ့တနေ့လက်အခန်းတကားဘက်ကိုမြင်တိုင်ုံထပြီးတော့ကြကြနနပဲအမောင်ခန်းလေးကနေထိုင်ကြည့်နေလိုက်တယ်။သူ့မှာလက်နဲ့တံမီအစင်သက်အိနီယကလလိုခေါ်တဲ့လက်ဝိရှမ်းပြီးလမောင်းအားလေးချင်းနဲ့တင်းပုတ်လိုမျိုးတစ်သားလုံးတုတ်တချောင်းပြီးမှချတာတယ်။အမောင်နေမှကြာကြာထိုင်တော့ချင်းအတော်ကြိုက်တယ်။ဘုံကြီးကြောင့်တွားနေခဲ့တဲ့နှစ်များကမကြမကြဥပစင်ကြီးများနဲ့တရားမှတ်တရားထိုင်ခဲ့ရပြီသားအတမ်းမဲ့လေးချင်းရခဲ့တယ်။သို့တော့တနအိတဲ့ကြာအောင်ငင်းငိမ့်မထိုင်နိုင်၍၁၇နှစ်ထိုးမှထရရသေးတယ်။နိုင်ယောခက်မတက်ချင်းနေပြီးချင်းညောင်းတော့တင်းမြင့်ကိုထိုင်ပြီးပြန်ထိုင်နေ။၁၂နှစ်တန်ချောင်းခောက်တန်ဟာအဝေးကင်းတဲ့စီမှာတဲ့တဲ့ထပ်ပေါ်လာ12နှစ်တော့ထိုးပြီပဲမျိုးကြီးကအတန်တိုးတိုးကလေးမှတ်ချက်ပြူတယ်အဲ့
ချိန်မှာပဲသူ့နောက်ကဟဲဟဲဟဲဆိုရဲအတန်တက်တက်ပဲ့တင်ရိုက်တယ်လို့ပဲခဏချင်းမျိုးကြီးကြောရဲကစိတ်တက်လာတယ်ကြက်သိမ်းများတဖြန်းဖြန်းထားသွားတယ်နောက်ကိုလှည့်ကြည့်လိုက်တယ်မှားလီစွာညာဘက်မှာလဲပြန်လှည့်ကြည့်ခြင်းရဲ့အမသူအတိနောက်ချသွားတယ်နောက်ကမဲမဲတရံကြီးကသူ့ကိုရိုက်လိုက်တယ်မျိုးကြီးကဗလကောင်းသူလှင်မြန်သူမို့တော်သည်မိုးရွေရိုက်လာတဲ့လက်မဲကြီးကိုရှိတ်ခနဲစီးခံလိုက်ရသူ့ညာလက်ဖြန်ထုံကျင်အောင်နှာသွားတယ်ဘဲဘက်လက်မှာကင်ထားတဲ့လက်နှိပ်ဓမီနဲ့မဲမဲကြီးရဲ့မျက်နှာစီမှန်းထိုး၍ကြည့်လိုက်တယ်မိကိုယ်လုံးမဲမဲကြီးနောက်ကိုလှင်မြန်စွာရွှေ့ပြီးပျောက်သွားလျက်လက်နှိပ်ဓမီရောင်တဝန်းဝန်းဘာမှမရှိမတွေ့ရအခုမှမျိုးကြီးသူ့တကူလုံးနောက်ပြန်လှည့်ပြီးလက်နှိပ်တံမီနဲ့ဟိုထိုးကြည့်ဒီထိုးကြည့်မှုရဟောင်းအပုံနေကလထိုင်အဟောင်းထက်တီထင်းရှူတတာကြီးတွေစင့်ထားပုံနေဒီဟာတွေကလွယ်ပြီးတခြားဘာမှမမြင်ရသူစောစောကတတိလှည့်ပြီးလက်ရဘက်ပခုံးကကျော်ပြီးနောက်ပြန်လှည့်ကြည့်မိရဲ့အမားကိုပြန်တွေးနေတယ်အကူမျိုးကြီးမှတ်ထားတစီ၆တဲ့နေရာတော့နာနာဘဝတောင်းကျဲတဲ့နေရာရှောင်းနေလို့ကိုနောက်ကချိုးချိုးချွတ်အတန်ကြရင်ဘယ်တော့မှညာဘက်ပခုံးကကျော်ပြီးလဲပြန်မကြည့်နဲ့ယောက်ျားတို့ဖုံးကိုဆိုတာအဲ့ဒီညာလက်ရုံးမှာရှိတယ်။ညာဘက်လေပြန်ရုပ်တရက်လှည့်လိုက်ရင်ဖုံးမီးကဟုတ်ကနေငြိမ်သွားတတ်တယ်။ဖုံးမီးအငိမ့်မှာပရလောကမှာရှိရဲ့ပေတာဝတ္ထုနာနာဘဝတွေကဝင်စီးနိုင်တယ်။အစိမ့်ပတ်နိုင်တယ်။ဒါကြောင့်နောက်ကိုလှည့်မယ်ဆိုဒီကိုလုံးလှည့်ကြည့်ပြ။ကပ္ပိယအောင်စုပြောထားတာကိုသတိမေ့ပြီးမလိုက်နာမိတဲ့မျိုးကြီးကံကောင်းလို့အစိမ့်သိရဲ့နှစ်ဖူးတက်တဲ့မိုးရိုက်ခြင်းကိုမခံလိုက်ရ။ဘာပဲဖြစ်ဖြစ်အခုဖြစ်ရကြောင်ဤအခါနဲ့ဒါမှမဟုတ်ဒီမဟုရဆိုင်အိမ်ထဲမှာအစိမ့်တရေရှိတာကတော့တေချာသွားခဲ့ပြီမျိုးကြီးကြောက်ကြောက်နဲ့တန်ပုတ်တီကာရာကိုအခေါက်များစွာရုတ်ဖက်နေမိတယ်ဤသို့နဲ့ဒီအခန်းချင်းထဲမှာစက်မနေရတာကြောင့်ခြေလမ်းချင်းနဲ့ထွက်ခွာလာခဲ့တယ်သူစဉ်းစားလာတယ်ဒီတိုင်းဆိုရင်တော့ပကန်းဆရာကြီးကိုနောက်တစ်ချိန်ပဲမိဒီစိန်တိုးဆိုတဲ့အစိမ့်တရေကိုမဟုရဆိုင်အိမ်ကိုဘယ်တော့မှမလာနိုင်တော့အောင်မောင်းထုတ်ရပြီလိမ့်မယ်နောက်နေ့မှာကပ္ပိယအောင်စိုးစီပြေးပြီးမျိုးကြီးကအကူကြီးတောင်းရပြန်နေ။ပကန်းစီယာကြီးကိုသွားပင်ပေးဖို့ဖြစ်တယ်။ကပ္ပိယကြီးကလည်းသူကိုယ်တိုင်သွားပင်မယ်ဆိုပေမဲ့အရင်တစ်ခေါက်ကလိုမျိုးကြီးကိုလိုက်ပါစေခြင်းနဲ့။ဒါကြောင့်ခရီးအတူထွက်ဖြစ်ကြတယ်။ညဟာတိတ်ဆိတ်နေတယ်။တစောင်းမုံလာဆိုင်ရံများမှုရွှေလာမင်းကြီးကခိုင်းလာများထက်ပို၍ထိနေတာနေတယ်။မဟုရဆန်အိမ်တိုက်ခန့်အိမ်ကြီးအောက်ခံအုတ်ဉဏ်ကြီးဟာအဝါရောင်။အပေါ်ကပြင်းကြီးဟာရှင်နံကြီးဝါနေတယ်။ဒါကြောင့်အဝေးကလန့်ကြည့်ပါကမဟုရဆိုင်ကြီးဟာအောက်ခံအဝါရှောင်းကိုသာမြင်ရပြီးအပေါ်ဘက်အမေကညအမောင်မှဆိုမမြင်ရတာကြောင့်မို့ခေါင်းပြဲ့အင်ကြီးနဲ့တူလာတယ်။ခေါင်းပြဲ့ကြီးလိုဖြစ်နေရဲ့။အခုလိုလာမင်းလေးလက်နေတော့လဲမဲမဲကြီးအပေါ်ပိုင်းကအဝိမဲကြီးနဲ့ခေါင်းကိုဆွတ်ထားတဲ့လူစိုးတခုကြီးနဲ့တူနေသေးတယ်။မိုးဆုံဆုံချုပ်ချင်းအလုံးအိမ်မောချချင်းတကောင်ကျော်ချင်းဘုန်းဆိုပြီးတနလက်အိတ်ခန်းတကားကြီးရုတ်တရက်ပွင့်သွားတယ်။ဆောင်းချုံ၍အိတ်ကောင်းနေတဲ့တင်လက်တယောက်မလို့ပါရှက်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 နဲ့ခြေတန်ကြီးဟာတကားကနေတင်လက်အိတ်တဲ့ကရင်စီကိုလာနေတယ်အိမ်နောက်အတန်ကြီးလဲချလိုက်ရတယ်လူတန်လည်းမဟုတ်ခွေးတန်လည်းမဟုတ်လေတိုးတန်လည်းမဟုတ်ဘာတန်လဲလူအများမကြဘူးတဲ့နာနာဘွားရဲ့အတန်ဝိညာဉ်တို့စကားပြောရင်ဘာတန်နဲ့မှမတူဝိညာဉ်တန်တာဖြစ်တယ်ဤဝိညာဉ်တန်ပေတာတွန်တန်ဟာလူတိုင်းမကြရဖုံးနေတဲ့သူတက်ဆိုင်သူဝိညာဉ်နဲ့အဆက်ဆက်ရှိသူတို့သာကြားရလိမ့်ရှိရဲ့လက်ရည်လက်လက်ရည်လက်အဝေးကလွင့်ပြန်လာတဲ့အံမျိုးပဲ့တန်တန်လို့လို့တင်းတယ်လက်တယောက်အိမ်မက်မက်နေရလို့ထင်မိရဲ့သူ့အိမ်မက်ထဲမှာပထွေးကသူ့ကိုအဝေးကြီးကလှမ်းခေါ်နေရဲ့သူကလေထန်နဲ့တောင်ကုန်းထိတ်ဖြားမှရှင်နေရဲ့သူ့စပင်းနေလွင့်နေရဲ့သူ့အဝတ်တွေလွင့်နေရဲ့တော်သေးရဲ့ဒီလေအေးအေးတောင်ထိတ်မှာသူ့မှာအဝတ်ထူထူနဲ့မို့ချင်းဆောင်တော့မှပတ်ထားလိုက်သေးတယ်။မပြေးနဲ့တင်းနေလဲအိမ်မရှက်နေဘာထွေးလာခေါ်မဲဘာထွေးလာခေါ်မဲအိမ်မရှက်နေ။အိုးအိုးမလာနဲ့ရှေတိုးမလာနဲ့လို့ပြောနေရင်နော်ဆက်တူလိုက်ရင်ကျမခုံချလိုက်မှာ။ဟိုးအိုးအိုးမလောက်ပါနဲ့ဒီဘက်ကိုလာခဲ့လာခဲ့ဘာထွေးကရှေ့ကိုတဖြည်းဖြည်းတိုးလာနေတယ်။တင်းနေလဲဖမ်းမှကြောက်သေးကိုငုံကြည့်တယ်။အနက်ကြီးပဲခုံလို့ဖြစ်ပါမလားလို့စဉ်းစားနေချင်းကြောက်သေးကဖြူဖြူတရံတခုပေါ်လာရဲ့အပေါ်တို့ကြွတက်လာရဲ့ဟောကိုစော်ပဲအဲ့ဒါကိုစော်ပဲသူလက်ကိုလာခဲ့ပြီပဲလက်ရည်လက်ကိုစော်ကိုစော်လက်ရည်မကြောက်နဲ့ကိုစော်လာပြီဒီဘက်ကိုခုံချလိုက်ကိုစော်စီးဖမ်းပြီမယ်တင်းနေလဲပထွေးဘက်ကိုကြည့်လိုက်ရာဒီလူကြီးတဖြည်းဖြည်းချင်းရှေ့တိုးလာနေရဲ့မဖြစ်ချီဘူးသူ့လက်ကလွတ်အောင်ကိုစော်စီခုံချမှဖြစ်မယ်လာပြီကိုစော်ရည်လက်လာပြီ
တင်းနယ်လက်ခုံချလိုက်တယ်။လေထဲမှာအေးကနေဖြစ်သွားတယ်။အောက်ကစီးဖန်နဲ့ကိုစော့နာနီးလာပြီနီးလာပြီ။အမလေးတော့တင်းနယ်လက်လန့်အောင်မိတယ်။အနည်းရောက်မှကိုစော့ကကိုစော့မဟုတ်တော့ပေပထွေးဥစိန်တို့ဖြစ်သွားတယ်။တင်းနယ်လက်အလွန်လန့်ပြီသတိလက်သွားတယ်။သတိရတော့သူ့ကိုယ်ပေါ်မှာတစုံတဦးဖိထားတာကိုသိရတယ်။ရှုံးသည်မရ။អော်သည်အတံမထွက်။တင်းနယ်လက်ကိုယ်ပေါ်မှာဖိထားတဲ့သူဟာဥစိန်တို့မှဥစိန်တို့အစစ်ဦးစိန်တို့ရဲ့မျက်နှာကြီးကသူ့မျက်နှာနာအနီးကပ်အနေတီမှုတအားအော်ပြလိုက်တယ်။အဲ့ခါကျမှတင်လက်အတန်တကယ်ကိုထွက်သွားတယ်။ထိုခါကျမှတင်လက်ရဲ့အတန်ဟာတကယ်ကိုထွက်သွားလေ။အမလီလုံးကြပါအောင်။တင်လက်အော်နိုင်တော့ဖိအော်လိုက်တယ်။အတန်ကစူး၍ဟင်း၍ဥသွားတယ်။ဒုံဒုံဒုံနဲ့တင်လက်အခန်းပြင်ဘက်ကပြေးလာတဲ့နေ့ကြားလိုက်ရတယ်။တကားကြီးကပွင့်နေပြီးဒေါ်တင်မေကြီးနဲ့တင်လေးတို့တန်းပြီးတော့အခန်းထဲပြေးဝင်လာကြတယ်။လဲသမီးဘာဖြစ်တာလဲအမေအမေညီမလေးတင်းနေလဲသူ့အမေကိုထားပတ်၍ချုံပွဲချငူလေရေမိခလုတ်ကိုတင်းနေလေးကဖွင့်လိုက်လို့တခန်းလုံးနင်းနေပြီဘာဖြစ်လို့လဲမမလဲဘာဖြစ်ရမှာလဲဟိုးဟိုးတင်းနေလဲဘေးပတ်လေကိုကြည့်တယ်ဘာမှမရှိဟိုးဟိုးလူကြီးဟိုးလူမမလက်ကိုဟိုးဘာဘယ်လူကြီးလဲဦးလေးမျိုးကြီးလားတင်းနေလေးကခက်ခွာခွာမိလိုက်တယ်ဟာဒီကောင်မလေးမျိုးရညနေရထားနဲ့မန္တလေးကိုသွားပြီပဲခရီးထွက်သွားပြီလေဟောဟုတ်သားပဲဒါဖြင့်မမလက်ကိုဘသူလာစော်ကားလဲပါထွေးစိန်တို့အိုးတင်းနေလေးရောဒေါခင်မေကြီးပါလမ်း၍မတ်တက်ရှက်မိသွားကြတယ်ဟုတ်တယ်ဒီလူကြီးမှဒီလူကြီးပဲလက်ကိုအတင်းလာဖိရာမနှဲယုံရတာဒေါ်တင်မေကြီးနဲ့တင်းနေလေးတယောက်မျက်နှာတယောက်ကြည့်ကြတယ်သူတို့မျက်နှာမှာသွေးမရှိတော့သုံးယောက်သားဂရင်ပေါ်တက်ပြီးတအားဖတ်ထားလိုက်ကြတယ်သုံးယောက်သားဖက်၍အကြောက်တရားပုံနေစင်မှာပဲလျှက်စင်မီးတီကမှိတ်တုံမှိတ်တုံဖြစ်လာတယ်။အိမ်နောက်မီးကလင်းလိုက်မောင်းလိုက်ကစားနေတယ်။ရှက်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 နဲ့ချီတဟာဂရင်ရှိမှခောက်တုံလူလာရှောင်းနေတဲ့အတန်။အတန်သာထွက်ပေါ်နေပြီးဘာရှိရှောင်းများမပေါ်လာတော့လဲမိမသုံးယောက်ကကြောက်နေကြတယ်။သုံးယောက်ကြီးများအောင်ရှိနေလို့ထင်တယ်။တစိဦးစိန်တို့ဘက်ကဘာလို့ရှောင်းမှမသိဖြစ်နေဟန်တူတယ်။မီးတို့ပင်ရှိစေမိမသားများပြီပြီကြောက်ပြီးငုတ်ခံနေတဲ့အသွင်ပေါ်လွင်လာတာကြောင့်မို့တရေကပို၍အတင်ရှဲလာတယ်။ဖြတ်ဆိုအစွန်ဆုံးကတင်းနေလေးကိုဝင်ဆွဲဟန်တူတယ်။အမလေးလက်အေးကြီးနဲ့လေပင်းလာဆွဲတယ်မိရဲ့။တင်းနေလေးကလန့်အော်တယ်။အော်ရင်ဂရင်ဘေးကိုပြုတ်ကြလေ။ကြောက်စိတ်မှုန်နေတဲ့တင်းနေလေးချက်ချင်းသူ့အမဲဆောင်ထားတဲ့ဓမြောင်မုံးပြန်တာကိုပြေး၍သတိရတယ်။ခါကြမှလက်ခနဲ့ဆွဲထုတ်ပြီးရန်ဆန်ပြီးဝှေ့ရန်ထိုးနှက်လေ။တိုင်းဟဲ့ကဲဟာကဲဟာဂရင်ရှိမှာတင်းလေးတယောက်ထဲထီထီကြီးဒါနဲ့ဝှေ့ရမ်းနေပုံကိုကြည့်ပြီးသူ့မိခင်ဒေါ်တင်မေကြီးကသတိပေးရလေ။ဟဲ့ဟဲ့တမီးလေးတဆီကိုဒါနဲ့လိုက်ထိုးလို့ရမ်းတယ်လား။တအိုက်လုံးမနေနဲ့ပြောနေလေ။တင်းနေလေးကမှွန်ထူနေရဲ့။ပြောမရဆိုမရအခန်းတွင်းပတ်လေကိုလိုက်ရမ်းနေရဲ့။ဤသို့ဖြင့်သူ့ခမညာစတုံးပင်ပြေးကြပြီးစပင်ဖရကလှုပ်ခါလွင့်ပြန်နေရဲ့။မိမတယောက်နေနဲ့စတုံးပြေးကြရင်နမိတ်မကောင်း။ရှောက်ကြတော့ဖုံလျုံ။မိမတို့ဖုံစတုံးဆိုတဲ့ရှေးစကားဆိုရရှိတယ်။မိမသားတို့ဘလက်ကာယာပြုတ်ခင်ရရင်ဆံမြိတ်လည်းပြီးပန်းလဲချီပြီးလို့စိုးစမက်ပြုတ်ရမဟုတ်လို့။ဒါကြောင့်ရှေ့အခါကမိန်းကလေးတွေသပင်ဖားရချရင်လူကြီးမိဘတွေကမကြိုက်ကြပါ။သပင်ဖားရချတဲ့မိမသားကိုကန့်ခေသူ၊ကန့်နှိမ်သူ၊အပူတဲ့တောကမိတံကိုခိုင်းရသူလို့ဆိုကြတယ်။နေဝင်ရှိတယောမှာသပင်ဖားရချသူဟာစုံမတော်လကောင်စောကနီစောကနတ်တော်လကောင်မကောင်းဆိုးဝါအစည်းခံရသူလို့လဲဆိုကြတယ်။မှန်ဤစုံကဝေစရိတ်အောင်လန်းအတက်ပညာနဲ့ကြက်စားရိတ်မိမတွေဟာဆံမိတ်ထုံရမရ။စတုံးကိုကြောနေအောင်ကြက်တီရှိရှိထုံထားလို့မရ။စတုံးကိုဖြေချမှဖုံးနေပြီးအောင်လန်းပညာနဲ့စုံကဝေအတက်ပညာများကိုကျင့်ကြံလို့ရတယ်။တရေတပတ်စရိတ်အောက်ပုံသားများဝင်ပူး၍ရတယ်။တရေတပတ်စရိတ်အောက်ပုံသားများဝင်ပူး၍ရတယ်။အခုတင်းလေးတယောက်ရုံးရင်ကရင်ထိုးရင်ခုရင်စတုံးလဲပြေဖုံးလဲချလိုက်ပြီတစေတရေကိုဓာနဲ့သွားတိုက်နေလို့အာတာကုန်သည်ဘာမှမထီရောက်မထီရောက်ရုံသားမကမိမိဤစပင်များပြေပြီးဖာရလွင်ဝဲလာတော့အခါဥစိန်ဒူးဒီးဆိုတဲ့တရေကအလွယ်တကူဝင်ပူး၍ရလီတော့တယ်တင်းနေလေးဟောဟဲလိုက်၍မောလိုက်ပြီစပင်သားပြေရုံမကထမိန်မပြေလျာကြောင့်မြင်မကောင်းရှုမကောင်းဟဲတော်ပါတော့သမီးလေးလက်ထက်ရဓာိုက်ချပါတော့မတော်တဆအမေတို့ထိပါတော့မယ်ကွယ်လို့ဟန်တာရလီရင်အခုမှတင်းနေလေးလက်ကဒါလဲလွကြလိမ့်ပြီလူလဲရိမ့်ရိုင်လဲကြလိမ့်ပြီ
တော်တင်မေကြီးနဲ့တင်းလက်တို့ကဂရင်ပေါ်မှခုံဆင်းကြပြီးတင်းလေးကိုပြေးထူကြလေ။တကူလုံးတကူလုံးအေးဆက်တောင်းတင်းနေရဲ့မျက်လုံးများကပြူးကြောင်ကြောင်ဖြစ်နေရဲ့ဒီပုံကိုကြည့်ရတာဟာသဘောရှုမဟုတ်တော်တင်မေကြီးကြောချမ်းသွားတယ်။ဟိုတရေများသမီးကလေးကိုဝင်ပူးနေပြီလားလို့အသိဝင်တဲ့အတွက်ရှမ်းစည်းစရာပေးထားတဲ့အဆောင်လက်ဖွဲ့ကိုပြေး၍တတိရတယ်။ချက်ချင်းပဲသူ့လယ်ဘေးမှာဆွဲထားတဲ့လော့ကက်တီအတောင်ရှိရှိကျုပ်ကလေးကိုပြင်ယူပြီးအဖုံးဖွင့်လိုက်တယ်။နတစီအမွှေးနံကလေးပြန်လွင့်ထွက်ပေါ်လာတယ်။ကျုပ်ကလေးထက်ကအမွှေးစီတစ်စက်ကိုတင်းနေလေးရဲ့ငယ်ရိပ်ပေါ်ချပြီးစပင်းများကိုလိမ့်ပုတ်ပြလိုက်တယ်။ကြောင်စီစီဖြစ်နေတဲ့တင်းနေလေးလည်းဟင်းလို့တပြင်းရှည်ကြီးချပြီးတတိပြန်ဝင်လာသူပမာထားထိုင်နေတယ်။အမေမမလားလေးပါဖြစ်သွားလို့လဲ။သူကမိမဒေါ်တင်မေကြီးသူ့ကိုအမြန်ဆွဲထုလိုက်တယ်။တင်းနေလေးကဘာမှမဖြစ်သူထားထိုင်လိုက်တယ်။ဆုံးကဝေးမော်နဲ့တရေတစီဝင်ပူးခင်ရသူဟာအလုံးမာယာများကြောင့်တော်ယုံတယုံလူတို့မသိကြလာလာဒီအခန်းကထွက်ကြစို့ဒေါ်တင်မေကြီးကခေါ်ပြီးသမီးနှစ်ယောက်ကိုဆွဲကမြ мян တကားဖွင့်ထွက်လာခဲ့ကြတယ်အရှိဆောင်ကဒေါ်တင်မေကြီးရဲ့အိတ်ခန်းကို၃ယောက်သာရောက်လာလျော်တယ်အိမ်ညာမှစ၍ဒေါ်တင်မေကြီးတို့သားမိ၃ယောက်အဲ့ဒီအခန်းမှာပဲ၃ယောက်ပေါင်းပြီး၂ယောက်အိတ်ကရင်ကြီးမှအိတ်ကြလေအဲ့ဒီကရင်ကြီးဟာချေးပို့လုံးနဲ့ရှေးသုံးကရင်ကြီးဖြစ်တယ်ဦးမင်းမောင်ရှိစဉ်ကလေးကဒေါ်တင်မောင်ကြီးနဲ့အတူအိတ်တဲ့မင်္ဂလာဦးဂရင်ကြီးဖြစ်တယ်။ဦးစိန်တို့ကအဲ့ဒီအခန်းအဲ့ဒီဂရင်မှာမအိတ်ချေ။ဘေးချင်းကရအခန်းမှာတီချာနှစ်ယောက်အိတ်ဂရင်အသက်ကိုရန်ကုန်မှာရှိရဲပုံပေဘာမှပြိပေါ်ကတိုက်ကဝယ်လာပြီးထားရှိထားတယ်။အဲ့ဒီဘေးချင်းကအခန်းဟာနေရံမှာကူးလူသွားလာလို့ရှာတဲ့တကပေါက်တစ်ခုဖောက်ထားတယ်။ဘယ်တော့မှတော့မပိတ်။အခုတော့ဦးစိန်တို့ဆုံးပြီးကလေးကဒေါ်တင်မေကြီးကအဲ့ဒီတကားကိုပိတ်ပြီးမြောက်လက်ပြုတ်လို့ရတော့ခလောက်နဲ့တော့ခတ်ထားလေ။ဟိုဘက်အခန်းဟာညနေပိုင်းဆိုခြေတန်ထွက်လာတဲ့လှုပ်ရှားတဲ့ကြားရတယ်လူတန်လို့လို့ဘာလို့လို့လဲကြားရတဲ့ဒေါ်တင်မေကြီးကရှမ်းစရာပေးသွားတဲ့အဆောင်လက်ဖွဲ့စီမံကျုပ်ကိုအမြဲလဲပေးမှချိတ်ဆွဲထားပြီးအစိမ့်တရေကိုတိတ်မကြောက်နောက်နေ့ညမှာဖြစ်တယ်ဒေါ်တင်မေကြီးကလေးမှာ၃ယောက်သာအိပ်ပျော်နေကြစဉ်အလဲမှာအိတ်တဲ့တင်းတင်းလေးဟာလှုပ်လာတယ်သူ့ကိုယ်ကလေးဟာဝဲဘက်ကဒေါ်တင်မေကြီးနဲ့လက်မောင်းချင်းပေါင်ချင်းထိနေရသူကစက်ကနေမထီအောင်ခွာပြီးတင်လက်ဘက်ကိုကတ်လိုက်တယ်ဟွပူလိုက်တဲ့ဒီအသာတထွာလောက်ခွာနေမှာတော့ကာကြမယ်တင်နေလေးကဆိုလိုက်တယ်အိမ်နောက်ဘက်ဆက်ကလေးမဲ့ပြီးသွားဖြဲရတယ်ဒေါ်တင်မေကြီးနဲ့ဝေးအောင်လို့တင်လက်ဘက်ကရကတင်လက်ကိုပေါ်ကိုတင်နေလေးကတချမ်းဆောင်ပြီးခွာတက်ကဖိလိုက်တယ်တင်နေလက်အိမ်မောကျနေရမှာအဖိခံရ၍ဘေးဘက်ဆောင်းလေတယ်အနိုးသည်တင်းလေးကသူ့အမကိုဖတ်လိုက်တယ်။မျက်နှာချင်းကပ်လိုက်တယ်။ပါးချင်းအပ်ထားတယ်။တင်းလေးကအိမ်မက်လို့လို့ဘာလို့လို့နဲ့သူ့ပါကိုအေးဆက်နေရဲ့မဲသားတုံးကြီးလာကတ်နေရဲ့လို့ခန့်စားရတော့လန့်နိုးလာတယ်။နိုးတော့သူ့ညမလေးသူ့ကိုဖတ်ပြီးတော့ခွာပြီးတော့အိမ်နေပုံကိုတိလိုက်တယ်။သို့တော့ညမလေးရဲ့ခန္ဓာကိုယ်ကလိုရာထက်ကိုလေးလံနေရဲ့။ပြီးတော့အေးဆက်ဆက်ကြီးညမလေးမဟုတ်ရဲ့လား။ပါကြီးအဲ့နေရဲ့တင်းလေးမျက်နှာကိုတွန်းခွာပြီးကြည့်လိုက်တယ်။အိုးမျက်လုံးပြူးကြီးနဲ့သူ့ကိုစိုက်ကြည့်နေပုံကကြောက်စရာ။မျက်နှာတိကြီးနဲ့နှက်ခမ်းနှလောဖွင့်ပြီးသွားပြေးနေပုံမှာရှဲနေရလားမဲနေရလားဘာပုံကြီးလဲ။ကြည့်နေစေတင်းလေးကဖြတ်ဆိုတင်းလက်နှက်ခမ်းကိုသူ့နှက်ခမ်းအေးကြီးနဲ့ဖိတ်ကပ်လိုက်။ဒီမျက်နှာကြီးကဟုတ်လူပုံပဲ။ဟာဟာဒါဘာလို့လဲညီမလေးညီမလေးတင်လက်ကမျက်နှာကိုတွန်းထုတ်ပြီးမိတယ်။အတင်းပြန်ကပ်၍လန့်ပြီးခြေရောလက်ပါတွန်းကန်လိုက်တော့တင်လေးကိုခနာဟိုဘက်ဘေးကဒေါ်တင်မေကြီးကိုသွားကတ်တယ်။ဘာဖြစ်နေရလဲဟဲ့ဒေါ်တင်မေကြီးကသူ့ထန်လာကတ်တဲ့တင်လေးပခုံးကိုဖမ်းဆုပ်၍မိလိုက်တယ်။တင်လေးအိမ်ရမှာလန့်လို့သူပမာဟင်အမေဘာဖြစ်လို့လဲပြန်မေးပြီးထားထိုင်နေတင်လက်လည်းထားထိုင်လိုက်တယ်ဒေါ်တင်မေကြီးလည်းထားထိုင်နေတုံတုံလှုပ်လှုပ်ဖြစ်နေတဲ့တင်းနေလေးကိုဒေါ်တင်မေကြီးကပွေဖက်လိုက်တယ်။ဟဲ့။ဒီကုလုံးအေးဆက်လို့ဇောကျွေးတွေလည်းပြန်လို့တမီးလေးဘာဖြစ်နေရလဲ။ဟဲ့အဲ့လိုပဲမေသူ့ကအေးဆက်ဆက်ကြီးရဲ့။တင်းနေလက်ကပါဝင်ပြောတယ်။ဒေါ်တင်မေကြီးကသူ့တမီးလေးကိုဖတ်ထားရ။သူ့ရင်ဘက်မှာဆွဲထည့်ထားတဲ့ကျုပ်ကလေးကတင်းနေလေးပခုံးကိုဖိမိထိမိနေတယ်။တင်းနေလေးခန္ဓာကိုတစ်ချက်တွန့်သွားပြီးခဏတွင်ပြန်လဲနှွေးလာတော့တယ်။ဟိုဟုတ်လေသမီးအိမ်မက်မက်တလို့ပဲအိမ်မက်ထဲမှာဘာတွေ့လို့လဲသမီးလေအော်ကြောက်စရာကြီးတင်းနေလေးကသူ့မိရှင်ခွင်းနဲ့တိုးဝင်ပြီးဆက်မပြောရင်ပြောပြောဘာအိမ်မက်ကိုမက်တာလဲ
မြမလေးစီကိုဟိုလူကြီးလာတယ်နင်းစီငါလာလို့ရှာပြီလို့ပြောတယ်သူ့ကိုကြီးကမြမလေးနာနီးနီးလာပြီးတော့ဝင်ကပ်လိုက်တော့နှစ်ကိုယ်တကိုဖြစ်သွားတယ်လို့ပဲဟောအခုလက်နူလာတော့မိမိဖြစ်နေရအောင်ဖတ်ပြီးပုတ်ကတ်ထားတာမိမိပဲဟုတ်ဒေါ်တင်မေကြီးသူ့သမီးလေးကိုအသာဖတ်လေးလိုက်တယ်ဂိုင်းအေးရီဖြတ်ကုန်ပြီအိတ်ကြတော့အဲ့လိုဆိုကသမီးနှစ်ယောက်စလုံးကိုပြန်အိတ်ခိုင်းလိုက်တယ်သမီးလေးကိုတော့သူကလက်မောင်းကိုတင်းတင်းဆုပ်ထားပြီးတယ်အချာကြီးကြာမှအိတ်ပြောသွားကြတယ်မဟုရဆန်အင်ကြီးကိုနေရောင်ပူပူကြီးထိုးနေပြီနေထန်းတပြရောက်ချိန်ကြာမှမဟုရမိသားစုသုံးယောက်နိုးလာကြသည်မှာရှေ့စဉ်နောက်စဉ်ဒေါ်တင်မေကြီးသူ့သမီးလေးကိုတနေ့လုံးအကဲခံနေရဲ့နေကင်းကြောင်တော့မှဘာမှမထူကြညဘက်ရောက်ရင်တော့တတိထားရမယ်ရောက်ပါပြီညရောက်ပါပြီနေဝင်သွားတာနဲ့မဟုရဆန်ရင်ကြီးလည်းမဲမောင်သွားတယ်။သို့တော့ဒေါ်ဒီမေကြီးကသူတို့ရှိနေတဲ့အခန်းမှန်သမျှကိုမီးလုံးတွေလင်းအောင်ဖွင့်ထားတယ်။အဲ့ဒီခေတုန်းကမီးချောင်းဆိုတာမရှိသေးဘူး။နိုးနေအောင်အဖြူမီးလုံးမွန်းလိုက်တဲ့ပေါ်ကစားသူတို့အခန်းကြီးတိုင်းမှာတရာအားမီးသီးတွေထပ်ဆင်ထားတာမို့အတော်တော်လင်းနေတယ်။အဲကမ်းမှာအတူထိုင်နေတဲ့တနေ့လေးကိုကြည့်ရတာခဏမငြိမ်လား။နေရောင်မှရုတ်တရက်ထားထွက်တယ်။ဟဲ့ဘယ်သွားမလို့လဲ။မိမိကလည်းဘိုက်စာလို့ဘာလို့ဖြေပြီးမီးပိုဆောင်ဖတ်သွားတယ်။ဒေါ်တင်မေကြီးအသာလိုက်ကြည့်တယ်။တင်းတင်းကြောင်အိမ်ကိုဖွင့်တယ်။ညနေရောင်မှချက်ထားပြီးအိုးလိုက်တင်ထားတယ်။မနက်ဖြန်မနက်တော့အမင်းနဲ့အိုးကိုဖွင့်တယ်။လင်းငါ6တုံးလောက်ကိုညံဆန်စွာနဲ့ပစက်ထဲထည့်ပြီးတော့ဝါမျိုးပြစ်လိုက်ပုံမှာအံ့ဩစရာ။ခဏတွင်အိုးတဝက်လောက်စားပြစ်ပြီးနှကန်းကိုရှာနေရက်ပြီးအစနာတင်ပြီးလှည့်ထွက်လာတယ်။ဒေါ်တင်မေကြီးအမြန်လှည့်ပြေးခဲ့စဉ်သူ့ကြောကစိတ်တက်ပြီးချက်သိမ်းထားလိုက်တယ်။တင်းနေလေးဘာလို့လဲစောင့်ကြည့်နေတင်းနေလက်ထန်သွားတယ်ဆိုဖာမှာသတင်းစာထိုင်ဖက်နေတဲ့တင်းနေလက်ဘေးကိုကတ်ထိုင်နေလက်အဲ့လေမမလက်ဘာလဲဒီမှာထိုင်နေရတာညောင်းနေကိုယ်ခံကိုပြန်အိတ်ကြစို့အာအိတ်ပဲမပြန်ချင်ပါဘူးမိမိနဲ့တူအိတ်တာကောင်းတာနဲ့ကြက်တယ်ကိုယ်ခံကိုပြန်အိတ်ရမှချောင်းချောင်းချီချီကြိုက်တယ်လို့ဆက်ကြိုက်တယ်လို့လှိမ့်လို့ရတယ်မဟုတ်ဘူးလားဟုတ်တော့ဟုတ်တာပဲဒါမှမဖြစ်ပါဘူးညီမလေးဘာလို့မဖြစ်ရမှာလဲ။ဟိုတိန်နာကောင်းကြီးကကြို့မှမကြို့တာ။ဟမ်။မကြောက်ပါနဲ့။ကို့ပါတွေပဲ။ကြိုက်မစားပါဘူး။ तू ကမမလက်ကိုချစ်တာပဲ။ဘာလို့မှမက်လို့လဲ။ဟမ်။အဲ့ तू ချစ်တာကြီးကိုပဲကြောက်နေရတာ။ तू ကမဟာတရားလှုပ်ချင်လို့ချစ်တာပဲ။လက်ကအဲ့လေမမလက်ကညီမ၃ယောက်ထဲမှာအလားဆုံး။အသားရှိလဲလှတယ်။ကိုလုံးလဲလှတယ်။ဟက်ကောင်မလေးနင်ဘာရီလာပြောနေရလဲ။တနေ့လက်တရင်စာကိုအသာချပြီးသူညီမကိုကြည့်လိုက်တယ်။ဟုတ်တာပဲသမီးလေးဘာရီရှောက်ပြောနေရလဲကွ။တပြိုင်နဲ့ဒေါ်တင်မေကြီးကသူ့သမီးလေးတနေ့လက်ဘေးမှာဝင်၍ကတ်ထိုင်လိုက်တယ်။အသားချင်းထိ၍ထားလိုက်တယ်။တနေ့လေးစက်ခနဲ့တွန့်သွားပြီးမိမိရလဲဆိုပြီးရေရေမွမွနဲ့သူ့မိခင်ပခုံးမှာမိပြီးငြိမ်သွားလိုက်တယ်။အိယာဝင်တော့တနေ့လေးကကလေးမမတက်။လာလေးသမီးလေးအိတ်မယ်လေ။အရင်တက်အိတ်တဲ့ဒေါ်တင်မေကြီးကသူ့ဘေးမှွေရကိုပုတ်၍လှမ်းပြောတယ်။ဟွန်းသမီးဒီမှာမအိတ်ချင်ကြက်တယ်နှစ်ယောက်လည်းမအိတ်ရတာကြက်တယ်ဒါပြည့်ညီမလေးကအစုံမအိတ်လေမမလက်ကလည်းမအိတ်မယ်တင်းလက်ကအဲ့လိုပြောပြီးသူ့မိနာကတ်လိုက်တယ်သူ့ဘေးအစုံကိုပုတ်ပြပြီးကဲအဲ့ဘေးစုံမအိတ်လို့ပြောလိုက်မှတင်းလေးကမအိတ်ချင်အိတ်ချင်နဲ့ဝင်းလှဲလိုက်တယ်ညတစ်ခေါင်ကျော်တော့တင်းလက်လက်နိုးသွားတယ်သူ့ဘေးရဲ့ဂရင်စုံးဘက်မှာအိတ်နေတဲ့တင်းလေးတလုံလုံဖြစ်နေလို့လန်နိုးလာတယ်နိုးလာတော့တင်းနယ်လေးလူးလဲထတာကိုမြင်လိုက်တယ်။ဂရင်ဘေးမှာမမကြီးရှက်ပြီးတင်းနယ်လက်ကိုငုံကြည့်နေရဲ့။တင်းနယ်လက်ကပက်လက်အနေထားမှမတိမတာမျက်လုံးမှေ့ပြီးပြန်ကြည့်လိုက်တယ်။ညအိတ်မီလုံးကဟိုဘက်နာစပွဲစီကမှုံမှုံကလေးအလင်းရောင်သာပေးနေရဲ့။တင်းနယ်လေးကရုတ်တရက်ကုန်ပြီးတော့တင်းနယ်လက်ကိုဂရင်ဆုံးဖက်ဆွဲလိုက်ရောမြောက်ကနေပါသွားတယ်။အိုးတင်းနယ်လက်တော်တော်လန့်သွားတယ်။ဒီကောင်မလေးအားရှိလို့လားတွေးနေစဉ်တင်းနယ်လေးကတင်လက်ကိုဘကိုမှောက်ချလာတယ်။အေးအေးဆက်ဆက်နဲ့အဝတ်တွေဆွဲချွနေတယ်။တင်လက်အညို့ခံထားရတဲ့ကဲ့သို့မှင်တက်နေမိတယ်။အမလီတင်လက်လက်ရွေအော်လိုက်တယ်။သူ့အော်တန်းကြောင့်ဒေါ်တင်မေကြီးအိတ်ပြော်ရမှနိုးလာတယ်။သူ့မြင်ကွင်းကိုသူမယုံလို့သူ့မျက်စိတွေကိုတေချပုတ်ကြည့်ရဲ့။အိမ်မက်များမနေရလားလို့သူ့ဝဲဘက်လက်ပမိုးညာဘက်လက်နဲ့စိတ်ကြည့်ရဲ့။အိမ်မက်မဟုတ်။တင်လေးရဲ့အမှုအရာနဲ့လှုပ်ရှားပုံမှာတင်လေးအစင်မဟုတ်။သူအမတင်းနယ်လက်ကိုပွေးဖက်ပုံမှာတစုံတစ်ခုမှားနေကြောင်းသိကြရဲလို့ဒေါ်တင်မေကြီးသိလိုက်တယ်။ဒေါ်တင်မေကြီးထောင်းကနေဒေါသထွက်သွားတယ်။အပ
ပေါ်ကတင်းလေးကိုတအားတွန်းချလိုက်ရဂရင်ပေါ်ကနေဝုံးစုပြုတ်ကျသွားလေအဲ့ဒီအခါကျမှဝူဝါဝါဖြစ်နေတင်းလက်ကသူ့အဝတ်တွေစွဲယူဖုံးပြီးတယ်သူ့အမေကိုတအားဖမ်း၍ငိုလေတင်းလေးဂရင်ပေါ်ကပြုတ်ကျပြီးဝုံးစုထားပြီးအဲ့ဒီအိတ်ခန်းကထွက်ပြေးသွားလေထွက်ပြေးသွားတဲ့တင်းလေးကိုမြင်ရတဲ့ဒေါ်တင်မေကြီးဟာအလွန်စိတ်ညစ်သွားတယ်မမေအဲ့ဒါဘာဖြစ်တာလဲခက်တယ်မမေမနေ့ကလေးကတည်တယ်သူကဟိုရီမမေလေပင်ကစီမံချုပ်ကလေးကိုတော့အကြောက်သားဒါကို तू အထိမခံနိုင်ဘူးဒီချုပ်ဆွဲထားရဲ့မမေကိုအင်ငါနဲ့လေ तू အထိမခံနိုင်ဘူးဒါကြောင့်ဝေးရအောင်ပြေးပြီဒီတိုင်းဆိုဘယ်နဲ့လုံးမလဲမျိုးကြီးတို့ပကန်းစီယာကြီးကိုသွားပင်ကြရည်လေဒီနေ့မနေ့ဖြန်ဆိုပြန်ရောက်လာကြမှာပါမြင်မြင်ရောက်ကြပါစေမြင်မြင်ရောက်ကြပါစေဤသို့ဖြင့်မိုးသာလင်းသွားတယ်သူတို့ဆက်မအိမ်နိုင်တော့တနေ့လေးအဝဲစားများကိုလိုက်ကောက်၍ခောက်သိမ်းပေးထားကြတယ်မနက်မိုးလင်းတဲ့အခါမှာတော့တနေ့လေးတယောက်အဝဲစားတက်တက်ရရနဲ့မနက်စာစားဖို့မခေါ်ရပါနဲ့ထမင်းစားခန်းကိုဝင်လာတယ်။မနေ့ညတော့ကဘာမှမဖြစ်ခဲ့သေးတယ်အလား။ကိုယ်ခန်းကိုပြန်အိပ်ရတာကောင်းကောင်းအိပ်လိုက်ရလို့မိမိနဲ့မမလက်တို့လိုအေးရေးပြက်ပြီးတဟန်းဟန်းနဲ့တမိမနေရပါ။အဲ့လိုတော့ပြောလိုက်သေးတယ်။မနက်စာစားတော့ပြီးရနဲ့တနေ့လေးသူ့အခန်းကိုပြန်သွားအောင်နေတယ်။ကိုးနိုင်ခင်ရောက်တော့မျိုးကြီးပြန်ရောက်လာတယ်။ဖူးမောလိုက်တာပဲမမရေမောလိုက်တာ။ဟွန်းဆရာကြီးမပါလာဘူးလားဟုတ်တယ်ဗျာဆရာကြီးကခီးထွက်သွားလိမ့်တယ်ဒါဆိုဒုက္ခတော့ရောက်ပြီဘာလို့လဲဗျာကျွန်တော်မရှိတော့ဟိုတည်းရဲ့အတော်တောင်းချင်နေလို့လားပညာသားပါပါကိုလှုပ်လိုက်တော့ရေဒေါ်တီမေကြီးကအစာချီကပြည့်သမျှအကြောင်းစုံကိုပြောပြလိုက်လေမျိုးကြီးလည်းအုံနောက်စားသွားတယ်သူဘာလို့ရှာမှန်းမသိတော့ကပိယအောင်စုံကိုပြေးပြောတယ်ဒီလိုလှုပ်ကြရအောင်ဗျာအကိုကြီးဒီကိစ္စဆရာတို့ကိုရှောက်ပြီးတော့အကူအညီတောင်းမှဖြစ်တော့မယ်။ဒါကြောင့်သူတို့ဆရာတော်ထံဝင်ပြီးတော့ရှောက်ကြတယ်။ဆရာတို့ကနားဆင်ပြီးတော့ပြောတယ်။မင်းတို့လောကီရေးရရှုပ်ရှုပ်ထွေးထွေးကိုဝင်မပါခြင်းလားဘူး။မဖြစ်လို့အကြံပေးလိုက်မယ်။အဲ့ဒီကောင်မလေး။ဗါရဲတနေ့လက်ကိုမြင်မြန်လင်းပေးစားလိုက်ရှင်းရော။ဆရာတို့အမိန့်ရှိမှတော့ကောင်းသောအကြံသာဖြစ်ပြီမယ်။မျိုးကြီးကဒေါ်တင်မေကြီးနဲ့တိုင်မင်းနေ။တနေ့လက်ကိုပြောကြတယ်။တင်လက်ကလည်းသူ့ချစ်သူကိုစော်ကိုလက်ထက်ရရင်ပြီးတာပဲလို့ဆိုတယ်။တင်မောင်စော်ကိုခေါ်ပြောတယ်။ကျွန်တော်ကတက္ကသိုလ်တက်ချင်တာ။ဘွေရောင်မှာလက်ကိုလက်ထက်ပြီးတော့ရာရှိကတော်နေရာထားချင်တာ။ကျွန်တော်တို့ကငွေကြီးမချမ်းသာဘူး။ရာရုကုန်တစ်ခုခုနဲ့လက်ကိုထက်ထက်တန်တန်ထားချင်တာ။သိတ်ကောင်းနဲ့စိတ်တက်ပါမောင်ရင်။ဒါပေမဲ့သမီးလက်ရဲ့အချင်းကြီးကဒီလောက်အကြကြီးမဆောင်နိုင်ဘူး။မောင်ရင်စဉ်းစားပါအောင်ကွယ်။ဟုတ်တယ်တင်မောင်စော်။ဤမန်းချက်ဆိုတာတော့လူတိုင်းထားကြတာပဲ။ဒါမေးဘွားဆိုတာကိုတွက်ကိန်းချတဲ့အတိုင်းဖြစ်ချင်မှဖြစ်တာဖြစ်လာတဲ့အခွင့်အလမ်းကိုအကောင်းဆုံးယူတတ်ဖို့ကအရေးကြီးတယ်တင်မောင်စောတွေးနေရဲ့ဒေါ်တင်မေကြီးကပြောတယ်ဒေါ်တော်တခုပြောမယ်ကွယ်ဒေါ်တော်တို့ကချမ်းသာပြီးသားငွေမလိုဘူးမောင်ရင်ပေးခြင်းနဲ့ယာရုကုံကိုရအောင်ပညာကုံကိုရအောင်တမိလက်ကိုလက်ထပ်ပြီးလက်ချောင်းဆက်တကြပေါ့ပွဲရတဲ့အထိနှစ်ယောက်တူတူတက်ကြပေါ့ယာရုတွေဘာတွေရတဲ့အထိတွဲလုံကြပေါ့အဲ့ဒီအကျံအလွန်သိမ့်မြတ်တဲ့တင်မောင်စောမင်းကိုတင်မောင်စင်သာတည်ရင်လည်းရမ်းဝမ်းတာမှာမိမိမတွေကလည်းလက်ခံကြမှာပါခေါ်တာခေါ်ခဲ့လိုက်ခေါ်ခဲ့လိုက်ပါကွယ်ဒီကမမတို့လူကြီးချင်းပြောကြတာပေါ့ဟုတ်ပြီလားဤတွင်တင်မောင်စောနဲ့တင်းတင်းလက်တို့ဤနှစ်ဖက်မိဘစကားပြောသဘောတူပြေးကြလိမ့်ရဲ့မြို့မြန်နေဖုံဘိုးဘွားစင်သက်ကစင်သက်လာရတဲ့မဟုရဆက်အိမ်ပိုင်ရှင်တို့ရဲ့မဟုရညီမတွေထဲမှာသမီးလက်ရဲ့ပွဲဥထွက်လက်ထပ်ပွဲဖြစ်တာကြောင့်မို့ချင်ချင်ကြီးရဲ့မှာတပိနေပေါ်မှာမိလုံးရောင်စုံထုံညိပြီးလကောင်းချုံနေမှာလေမိချိုးဆွဲပြီးထုံယုံမကပန်းဆက်ကူမျိုးစုံနဲ့မိမတက်ပြုတ်လုပ်ပြီးညင်ဦးရံမှာမင်္ဂလာပွဲနဲ့ညစာစားပွဲကြီးကျင်းပါလေ။နမေကြီးမဟုရဆက်အိမ်ကြီးကိုရောက်ဖူးကျင်သူများကမဟုရရဲ့ဝန်ထမ်းများစီးပွားပမိတ်ဆွေများကိုကဲ့၍လကောင်းတင်မောင်စုံနဲ့သူ့အကိုရဲတပ်ဖွဲ့ဝန်ထမ်းများရဲ့လှုပ်ဖော်ကိုင်းပတ်အရာရန်အမှုရမ်းများကိုကဲ့ပြီးတော့လကောင်းတင်မောင်စုံရဲ့မိဘဆွေမျိုးများကိုကဲ့၍လကောင်းလိုက်ပါတက်ရောက်ကြတာကြောင့်မို့မင်္ဂလာအိတ်ခံပွဲဟာစီကားလွန်ပေစွာဝေကောင်းစားလာနဲ့တောက်တောက်ပြောင်ပြောင်မင်္ဂလာပွဲပရိသတ်များအလေမှာအလွန်ထူးဆန်းတဲ့သူတယောက်တွေ့နေကြတယ်။သူကတော့တခြားသူမဟုတ်လက်ကျန်မဟုရညီမတွေထဲကအငယ်ဆုံးတင်းတင်းလေးဖြစ်တယ်။တင်းတင်းလေးဟာအနှံ့ရောင်စားအင်းကြီးလက်ရှိဖဖနဲ့ကောင်းဝင်ရှိဖဖကိုမြေကြီးတရွတ်တိုက်ရှိလျားစွာနဲ့ဝတ်စားထားပုံမှာအမင်္ဂလာပုံဆက်နေတယ်။အသားအရောင်ကလည်းဖြူဖက်ဖြူရော်နဲ့မျက်နှာကလည်းတိတ်တိတ်နဲ့သူကြည့်ရတာသူ့အမလက်ထက်ပွဲကိုကြိုက်ပုံမရခြေနဲ့ပုံပေါ့။တချို့ကတီးတိုးဝေဖန်နေဒီကောင်မလေးကသူ့အမလက်ချစ်သူတရူသားကိုတစ်ဖက်သက်ချစ်ကြိုက်ခဲ့ပြီးတော့သူ့မယူလို့မကြည်မနက်ဖြစ်နေတဲ့ပုံစံမျိုး
อ่าถ้าเราไม่พิจารณาอ่ะจะเอาติดตัวที่ชัวร์ก็พิจารณาเปล่าสูเลยคงไม่จีตัวเบียก็เลยมีเรื่องกังลินเนี่ยแม่ก็พิจารณาเนี่ยที่กังลินเนี่ยจะเนี่ยเรื่องอีซ่าพิจารณาจะเนี่ยจะเอาไปไอ้กังมาเลยมีกังป้องสักเลยก็ไปเอาเด้ตัวมาจะเนี่ยแล้วเนี่ยแต่มองโซจังมาด้วยเนี่ยก็เลยตัวจีจีพิบิบโชยอนนนโอจีจีนั่นน่ะป้าไปถ้าพี่บาลูดีบงจีพิจารณาเลยตัวมาอีด้วยเสียงกังลูพิมาบ่ฮ่าป้าใส่ลูเลย ถ้าสู้ตุบปัทวีด้วยวันนี้ที่มันจะไม่ลบยาเรามีละเอาหน่อยเพื่อเดี๋ยวมันได้ตัวอะไรปัทวีอุตติมงจาระอ่ะเพื่อแม่ตีดูมีอาการหลงใส่ปูนิจาระตอนที่เมจิเนี่ยมีวิจิตรได้ไม่ปีกับพี่ยาอังสุยกุญเนี่ยเสียรถทั้งอ่ะและพ่อยมิวซงซีแมนชีแมนมิวซงพี่เอจูมิวซงพี่แอมเป็ดตาซีซีแมนท่าจาระกับพี่ยาจีกูรันพงจิงอาบาเป็นมีมันได้ใครก็ไปยืมส่งช่วยป่วยมาเอาเงินกุญย์ไปเขยอ่ะกูเลยกับพี่ยาจีก็ การาแมนจะมันที่ยามยากูเสียรถเต็มไปทัดมีชอบแพทย์อะไรสิปีนี้ไปเตี้ยเสียเส้นพอแต่ละปีน้ำมอปูดตาน้ำมอแต่มาตาน้ำมอแต่งกันตาสาชีบีมิงลาไปเตี้ยกูสายอยู่ในปีสังอาเมเนจ่าไปเตี้ยเสียชอบแพทย์ปีเดียวเอาเมียจังจุยจอบีไปเตี้ยช่วยป่วยลำยากะแล้วเขาเอาบาปีจ่าเลยเนต้าชินเอไว้ยันลำยานในปีช่วยจูเสียแพทย์ทารีไปเจนเชมีเส้นพอมาทางนี้เลย มิงลาตัวตาตัวตัวมีอยู่หนักกะปองน้าลูกว่าท่าตุ้งอุกาเล่เขยุติหน้าบีอาตานั่งชิดชัวโบไลอาชีวีอาตานกงอบีเสมาพีดละไรวิญญาณลูลูอันนั้นเวสงพ่อพานลูกะจะเนรีเป็นพี่ดอเร่ตัวน้ากะพี่เดมังกะไล่สวยเร่เสมาแต่น้ากะสวยทายพี่เดมังกูน้าเปลี่ยนชีดชักกันทุลายาพี่เดมังตั้งแล้วลุ่มบีเล่ตัวหลีเร่มิวจิกะจะเนรีข้ากูพี่พัดเร่ มิวจิสุดมาลูกังทอทอปลากังกังตัวโตจินเนลี่ชีตัวตัวกุยงพะพะกาแต่เช้าตากูกูเล่นวีและเนี่ยส่วนใหญ่ละยามิวจิเสียงอากูเล่นจ้าตัวเลยจินเนลี่เสียงเลยเช้าเนี่ยขณะเช้าปีมิงลาเมาเมกูเสียงจีเนี่ยแต่มองสก้าพี่คนนี้ทายอะไรเด้จินเนลี่มาชีตันตัวตัวเลยเช้าสันไปเตี้ยสิยากาอ้อสัตว์ไปอยู่ด้านไหนเด้เช้าตัวเลย เดนเล่เชฟบีไปเตี้ยสิยากูยันลงสุ่ยยันสองทูจีเอฮ่าฮ่าฮ่าประตูมีอะไรลูเสียเป็นอะไรไปกูวิ่งมาชงเนี่ยตัวเดนเล่ถามมาเช้าจ้าแต่เอาองค์จีทัวร์ไล่ตัวลูสู้ไล่เสียมายาเล็กกูสั่นใจอยู่ใช้ทุเรียไปเตี้ยสิยาเอาตัวแล้วนำมากับพี่ยาอังสุตอนทลายเด้เจ้าเจ้าตาสิยาเราไปทลายกับพี่ยาจีก้าไปเตี้ยสิยากูไปยิ่งชิจูกุนตะกุนกันไปเลย อ๋อแล้วซาตโตไม่รู้ว่าโจเดนซีแมนท่าจัดกูตีดาบไปยามเลยจินนี่ลีกาอัตแอนพี่จีเนอเบียวซินไปตีสิยากาไปยิ่งโจกุงูพี่ลูไลเดพูยวุยวุยเน่ลีเรนลุ่มบีจินนี่ลีกูตัวสุดเลยเล่เป็นมาสมีเลยช่วงขาพี่ลายาอภัยไม่พี่บีลุ่มตัวหลีเลยกายจินนี่ลีกาตรูตาตรูตมีแบบพี่ลีไลเดฮกเกาหลีตัวเซงกว่าแล้ววันนับพัสเซนวีไลลายา ตัวตาเดมังโซน่าวตุต้องเล่นสุดตัวเองน่าวตุเล่นสุดเสียงเอาจารมเองอ๋อไม่เอาเลยที่เอซองเนี่ยกูดีลูละก้ามีจินเนลิกาสก้าส่งตีเน่เชิดตัวกะทายาตาชินิเซจินเนลักกูแล้วมามาสวยถูไล่เกออ้าจินเนลิกาถามมาอาตาเนจีเน่อบีน่าวตุชิดแล้วเล่นทัวตัวปุ่มมาเลียเซปูอาก้าวเน่จูซากูกายมิลูแต่จีไล่ตัวโดนสุดตัวเจมิวจินเนลิกาต้องจังจีเชลไล่เก แล้วนับพักกูเสียมยาวเต็มแต่อาออกไล่ใจเมิงลาป่วยกูแต่ยาวหลายปริตติหาสู้ๆไปงาบารีพี่นี่แม่มาตีลูจีกังกังเนี่ยจีนี่ใจแต่ชูการอแต่ส่งตียาพี่นี่จังกูตีเลยทุ่งสิแต่เนี่ยจีพิวีแล้วจีมยาวเต็มลูออกไล่ปงจามูอาลงต้องลงเช่าแรงกงใจแต่เงี้ยแต่เด็กไม่มาอเมียพี่หาท่าวิปีกงใจพี่โยพี่เอทวิปีใจเลยค่ะมีจูมยาวกูได้คงมยาวอยู่เลยปีเสียมยาวบอกมามีลงสไลมยาหาไม่เล่นออกไป มองดูกว่าเล่นดูกว่ามาเทมัชชาวัววัวพี่ตัวเองมีอย่างมาเทมัชชาวัววัวพี่หลายค่ะเวสส่งอเมฆวัวทายเดนลี่ยับองมาตระหาลูเน่มาดูตีเย่เนี่ยตูนีพารอเร่ที่มิงลาป่วยกูพยายามเองแล้วกูเดมังโซ่ละเทเช้ามาเข้าอู้เซิงดูเว็บปุ่นเนี่ยดีละเดนลี่ก็จุยจ่อเลยทูอ่อนแต่จังเชนีมาชี้ยาคุยมีอันนี้เชนีวุ้นเจียมยาคุยมีอาหาไว้องอู้แต่ทว่าไรมิงลาชี้ยาเล็ดเทปุ่ยมาจะตีชี้ยาแต่มีอาซะ อ้าเมิงลาแต่คุยอุตมยาตาล้วนมูลอะไรจินนี่ฮะเดมังโซ่ทันตุเล็กเน่คงแก่ตัวเอง
ဒါမေးစီးချထားတဲ့ဝိုင်းလေးမှာအတူတွဲပြီးတော့ရှင်ထိုင်နေတဲ့သူတို့သားသူတို့သမီးအနာကိုမကန့်နိုင်မဖြစ်နေရဲ့ထိုကားတင်းလေးဟာစင်ပေါ်မှာတဝုံထခုံပြီးချိန်ဆောင်ရစင်မြင့်မှာတုံခါရွေးနေရဲ့သူတို့သားသူတို့သမီးတို့ထိုင်နေတဲ့ဆိုဖာရီယာရိုင်းလဲသွားပြီးလူတွေပါပြုတ်ကြကုန်နေစီးပေါက်သွားတော့တယ်ထိုစဉ်တင်းလေးကလက်ကိုဆန့်တမ်းပြီးတင်းလက်ကိုလှမ်းဆွဲလိုက်တယ်လာခဲ့လက်နေဒီကောင်းမရှူရအောင်ငားနေလိုက်ခဲ့အော်ပြောလေတင်းနေလေးကအမျော်လင့်မယ်အင်အားကြီးနေပြီတင်းနေလက်ဟာသူ့လက်ထဲမှာမြောက်ကနေပါသွားတယ်တင်းမောင်စော်ကတင်းနေလက်ရဲ့ခါကိုပြန်လဲဆွဲဖက်ထားတယ်ချက်ချင်းပင်ကပ္ပိယကြီးနဲ့မျိုးကြီးတို့ကစင်မျက်နှာမှာပြေးထွက်လာပြီးစင်နှခမ်းမှာရှင်၍ရှက်လိုက်တယ်အချိန်ထဲမှာပဲဒေါ်တင်မေကြီးနဲ့တင်မောင်စော်ရဲ့အကိုဦးတင်မောင်စင်တို့ကလည်းစင်မင်းရဲ့ရှေ့တက်တဲ့ကိုပြေးရောက်ရှိပြီးဘေးချင်းရှင်ရလိုက်ကြတယ်ဘိတ်သိက်စရာနဲ့ဖေတင်မောင်တို့ကလည်းစင်မင်းရဲ့ဝဲရံမှာရှက်ပြီးဝင်းရံလိုက်ကြတယ်သူတို့အားလုံးဟာတပြိုင်နက်ထဲမှာတန်ပုတ်တီခရာတော်ကြီးကိုတန်ပြန်ရုပ်စုလိုက်ကြတယ်။အဲ့ဒီအချိန်မှာတင်းနေလေးကစူးစူးဝဝအတန်ကိုဟစ်အော်လေးထိုတန်ကြောင့်မို့ခြံဘက်လေမှာရှိတဲ့တစ်ပင်ကြီးပေါ်ကကြီးကံ့များပြိုးလေ။ကောင်းကင်မဲမဲမှာကြီးမဲမဲတွေဟာတအားအော်မြင်ရုပ်ရုပ်တဲတဲပြန်တန်းနေကြတယ်။ခြံထဲခြံမြင်ကခွေးဦးတန်များကလည်းစူညံ့မြည်ဟင်းလာတယ်။ရှဲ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 နဲ့လေတိုက်တန်းနဲ့တူတစ်ပင်များလှုပ်ရမ်းလာတယ်။လောကကြီးရဲ့မဟုရဆန်အိမ်ဝင်းချင်မှာစုညံပူညံတဲ့အတန်များမြည်ဟီးရိုက်ခတ်နေရတယ်။အဲ့လိုမျိုးညံစီစီအတန်ဆိုးများချာမှာပင်တာယာကြီးလွန်တဲ့ကျေးစီတန်များမဟုရတိုက်ကြီးရဲ့ဖျားခန်းစီမှာပြန့်လွင့်ထွက်ပေါ်လာလေတယ်။အလွန်တာယာကြီးညို့ပွဲကောင်းသောအတန်ဩစာတိကမာကြီးသောအိတ်ထိတိတ်ထိတကိုးပါသောဖျားရှိကိုကာရမန်တန်များအဝင်းချင်ကိုလွှမ်းမိုးလာခြင်း။သူတို့သားသူတို့သမီးနှစ်ဦးကလည်းလိုက်ဆိုကြတယ်။ဒေါ်တင်မေကြီးနဲ့မျိုးကြီးကလည်းလိုက်လျော့ကြတယ်။ကပိယအောင်စုံနဲ့ဘိသိက်စရာကလည်းလိုက်ဖက်ကြတယ်။ဖေတင်မောင်နဲ့ဥတ္တမောင်စင်တို့ကလည်းလိုက်၍တရစေကြတယ်။ရုပ်ဆိုတော်သူများရဲ့ညီညာရဲ့အတန်တွေကြောင့်မို့တန်ဆုံစုပေါင်းမိကကျဲလောင်ညံဟင်း၍ပဲ့တင်လိုက်ရိုက်ခတ်နေတော့တယ်။ဂါရာမန်တန်ရုပ်ဖတ်တရစေတန်များကလွှမ်းမိုးသွားတယ်။မဲမဲရှိတ်များလှုပ်ရှားမှုအရှင်းရက်သွားတယ်။ငြိမ်ဝှက်ပီပြာကုန်ကြတယ်။ထိုစဉ်မဟုရဆန်အင်ကြီးရဲ့ဖခင်ကမေတ္တာသုံးရွတ်တယ်။မြတ်တာပို့တဲ့အမြပေးဝေတန်းထွက်ပေါ်လာစဉ်ချိန်ထဲမှာပဲဒေါ်တင်မေကြီးမျိုးကြီးကပ္ပိယကြီးဘိတ်သိက်စရာဖေတင်မောင်ဦးတင်မောင်စင်နဲ့သူတို့သားတင်မောင်စုံသူတို့သမီးတင်နေလက်တို့ကသူတို့လက်ထဲမှာရှိတဲ့ငွေဖလားအသီးသီးထဲကနေနတ်တာမန်းရည်များဖြင့်တပြိုင်နက်ပတ်လိုက်ကြလိမ့်ကဲညီညီညာညာဝိုင်းဝန်းပတ်ပြန့်လိုက်တဲ့နတ်တာရှီမိုင်းရှီရဲ့အတန်းချောက်မှုအားဆိုတဲ့တင်နေလေးထံမှစူးရှရဲ့အော်တန်နဲ့အတူနေရာမှာပြည့်လဲကြလိရောတယ်စင်မြင့်ချမ်းကဲမှာတင်းနေလေးဆန့်ဆန့်ကလေးတောင့်နေရဲ့မဟုရဆန့်အိမ်ကြီးရဲ့ဖျားခန်းကနေမြေတားဖို့အမြဝေးတာရုခေါ်တံများနေတူစင်မြင့်ဘော်ကရောစင်မြင့်အောက်ကပါရှိနေသေးတဲ့လူသားအလုံးဟာလိုက်၍အမြဝေးတာရုခေါ်လိုက်ကြတာကြောင့်မို့ပဝင်းကျင်မှာရှိတဲ့ဒုက္ကဋိဘုံမှာပရလောကသားအလုံးဟာအဲ့ဒီဘဝဆိုအောက်ပုံဒုက္ခမှာလွတ်သွားကျွတ်သွားကြကုန်နေရဲ့ဆန့်ဆန့်ကလေးတောင့်နေရဲ့တင်းနေလေးကိုဖေတင်မောင်နဲ့မျိုးကြီးတို့ကဒေါ်တင်မေကြီးနဲ့တည်ဆောင်ခဲ့ရာသူတို့သားတင်မောင်စုံသူတို့သမီးတင်နေလက်တို့ပါတခြားလူများနဲ့အတူလိုက်ပါလာကြတယ်။မဟုရဆန်အင်းရဲ့ဖျားခန့်ကြီးထဲမှာတော့မြို့ဦးစီရော်နဲ့ရန်တော်ပေါင်းငါးပါးတင်မင်ခွေလျက်ထိုင်နေတော်မူကြတယ်။တင်နေလေးကိုအသာချ၍သူ့မိခင်မှုပေးထားစဉ်စီရော်ကဖျားစင်မှတောက်တော်ကြီးခွဲယူကမျက်နာလေးကိုရှည်နေတောက်လိုက်တယ်။တင်နေလေးလက်နိုးလာတယ်။အခုတော့လူကောင်းပကတိကဲကဲဖျားကြတော့လိုက်စီရော်ရဲ့စကားအဆုံးတင်းလေးဖះကိုပစက်တုပ်ပြီးရိုးကျိုးစွာရှ िख ိုးကြော်လိရဲ့သူတို့သားတင်မောင်စုံနဲ့သူတို့သမီးတင်းလက်တို့ကလည်းကြော်ကြလိရဲ့အိမ်နောက်အလုံးကဆရာတော်တန်ခါတော်များကိုကြော်ကြလိရဲ့အိမ်အခုချိန်ကစပြီးဟောရီမဟုရဆန်အိမ်ကြီးမှာဖြစ်ပျက်တီးမိခဲ့သမျှမကောင်းမှုတို့စီရိုက်အလုံးပပျောက်ကင်းရှင်းသွားပါပြီကျင်းရစ်ခဲ့တဲ့မဟုရညီမနှစ်ယောက်လည်းဘေးပြာဝေးကွာပြီးတာယာအေးချမ်းကြပါပြီဒီနေ့ကစပြီးတရာသီလဘာဝနာကိုမလင်မဟိအားထုတ်ရင်ကောင်းမှုကုသိုလ်တွေပွားများကြကုန်တော့ဆရာတော်ကြီးကတရားဟောဝါဒချင်းမြန်ပြီးပြန်ကြွသွားကြတယ်ထိုနေ့မှစ၍မဟုရဆန်အင်ကြီးနဲ့မဟုရညီမတွေကလည်းတာယာအေးချမ်းပျော်ရွှင်စွာနဲ့ဆက်လက်နေထိုင်သွားကြလျော်တယ်တင်မောင်စုံနဲ့တင်းနယ်လက်တို့ဟာအင်ဂျင်နီယာနဲ့ဆရာဝန်မကြီးများဖြစ်သွားကြပြီးတိုင်းပြည်တော်ဝန်ကိုမြန်မာပြည်အနှံ့မှာတွားရောက်ထမ်းဆောင်ကြပြီးတကလားပင်စင်ယူတော့အေးမဟုရဆန်အင်ကြီးကိုပြန်လဲလာရောက်နေထိုင်ကြလျေတင်းနေလေးနဲ့ဖေတင်မောင်တို့ဟာဒသနိကနဲ့စိတ်ပညာဌာနများမှာယာရုအစဉ်စဉ်တာဝန်ထမ်းဆောင်ခဲ့ကြပြီး
တက်ကတူကောလိမြာမှာပေါမောက်ခကြီးများအထိတာဝန်ထမ်းဆောင်ခဲ့ကငင်းစားယူတော့ဒီမဟူရဆိုင်ကြီးကိုလာပြီးအကူအမများနဲ့ပူပေါင်းပြီးတော့ตายาเช้มี้ซัวณีไทตั้วจาลีโดเรปริตะมะญิสายีเสียดาวหน่วยเสร็จจาชี้ตาทาเรมหุยาญีม้าซัวเรซะลั้นลีโกตินเสร็จปีเกียบางาเซนดูปริตะปองเจ้มมาชวนเลจาบาซี